ားသခင်ဟာကျမတို့ကိုကောင်းကြီးမင်္ဂလာခံစားစေခြင်းနဲ့ဖျားဖြစ်တယ်။အဲ့ဒီကောင်းကြီးမင်္ဂလာထဲမှာမတ်တက်ရနိုင်ဖို့ရန်အတွက်ဘယ်လိုမျိုးဆုတောင်းရမလဲဆိုတော့ဆုတောင်းချက်တစ်ခုကိုကျမသင်ပေးချင်တာဖြစ်တယ်။ဒီဆုတောင်းချက်ကတော့ကျမ်းစာတွေကယာဘက်ဆိုတဲ့လူရဲ့ဆုတောင်းချက်ဖြစ်တယ်။ကျမနဲ့အတူတူသူ့ရဲ့ဆုတောင်းချက်ကိုအတူတူကဖတ်ကြည့်ရအောင်။ယာဇဝင်ကျုပ်ပထမဆုံးခန်းကြီးလေးအငယ်6ကနေ10မှာတွေ့ရတာဖြစ်တယ်။အတူတူကဖတ်ရအောင်။ထိုအဆွေမျိုး၌ယာဘက်သည်ထူဆန်းသောသူဖြစ်၏။သူ၏အမိကငါသည်ပြင်းစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဟုဆိုလျက်ယာဘက်အမိဖြစ်မဲ့၏။ယာဘက်ကလည်းကိုရိုသည်အစ်ကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အစ်ကျွန်ုပ်နေရာကိုကျေဝန်းစေတော်မူပါအကျွန်ုပ်သည်ဘေးဥပ္ပအနောက်ရှက်နှင့်ကင်းလွတ်ပါမိကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ကြွေကာဆောင်မတော်မူပါဟုဣသရေလအမျိုး၏ဖျားသခင်အားဆုတောင်းတတ်၏တောင်းသောဆုကိုဖျားသခင်ပေးတော်မူ၏အာမင်ဒီဆုတောင်းချက်ကတော်တော်လေးပါအရင်ကြီးရှည်တဲ့ဆုတောင်းချက်တစ်ခုတော့မဟုတ်ပါယာဘက်ဆိုတဲ့လူဆုတောင်းခဲ့တဲ့ဒီဆုတောင်းချက်ဟာအရင်မရှည်ပေမဲ့အလွန်တကိုးပါတဲ့ဆုတောင်းချက်တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့အသက်တာထဲမှာဆုတောင်းတတ်ဖို့တဲ့ကိုအရေးကြီးပါတယ်ကျမတို့ကအလွဲတောင်းရင်တော့မရဘူးတဲ့ဆူတောင်းတာမှန်လို့ရှိရင်တော့ဘုရားသခင်ဟာကြွေဝါးတဲ့ကောင်းကြီးမင်္ဂလာပေးတယ်ဆိုတော့ကျမတို့စံစာမှာမြင်ရတယ်။ဥပမာရှောလမုန်မင်းဆိုရင်သူဆူတောင်းတာဘုရားကနှစ်သက်တဲ့အတွက်တဲ့သူမတောင်းတဲ့ဆုတွေကိုပါသူ့ရဲ့တက်တာမှာပေးတယ်ဆိုတော့ကျမတို့မြင်ရတယ်။ဒီယာဘက်လည်းထိုနည်း၎င်းပဲသူဟာအဆွေမျိုးထဲမှာထူးဆန်းသောသူဖြစ်တယ်လို့စံစာမှတ်တမ်းတင်ထားတယ်။ထူးဆန်းသောသူလို့ပြောတဲ့အခါမှာ honorable ဂုဏ်ပြုခံထိုက်သောသူအတရေရှိတော်သူလို့အဓိပ္ပာယ်ရတာဖြစ်ပါတယ်အဲ့တော့ယာဘက်ဟာဂုံပြုတ်ခံထိုက်တော်သူအတရေရှိတော်သူသူ့ရဲ့ဆွေမျိုးမှာဖြစ်တာဘာကြောင့်လဲတကယ်တော့သူ့ရဲ့ဘဝအစကကောင်းခဲ့တာတော့မဟုတ်ပါသူ့ရဲ့နမည်ယာဘက်ဆိုတဲ့အဓိပ္ပာယ်ကသူ့အမေကပြင်းစွာသောဝေဒနာကိုခံပြီးတော့ငါဒီသားကိုမွေးလာရတယ်သူ့ကိုမွေးတော့အမေကတော်တော်လေးနာကျင်နေပြင်းပြတဲ့ဝေဒနာကိုခံစားခဲ့ရတယ်ထင်ပါတယ်အဲ့ဒါကြောင့်မလို့သူ့နမည်ကိုယာဘက်လို့မေ့တာယာဘက်ရဲ့အဓိပ္ပာယ်ကမောင်နာကျင်လို့အဓိပ္ပာယ်ရမောင်နာကျင်ကနေအစပြုတ်ပြီမဲ့ဖယားတကင်ကသူ့ကိုအဆွေအမျိုးထဲမှာထူးခြားတော်သူဂုံတရေရှိတော်သူဖြစ်စီတာဘာကြောင့်လဲဆိုသူကဆူတောင်းတတ်တော်ကြောင့်အဲကြောင့်မလို့ကျမတို့အရေးကြီးပါတယ်ဘသူတွေကအားလုံးထဲမှာထူးခြားလေးရှိလဲဘသူတွေကလူအများကြီးထဲမှာမိသားစုတစုလုံးမှာဆွေမျိုးတွေအားလုံးထဲမှာဘသူတွေကထူးခြားလေးရှိတယ်လဲဆိုရင်ဆူတောင်းနေသူတွေကထူးခြားလေးရှိတာဖြစ်ပါတယ်ပစံပိုရှိတဲ့လူကပဲထူးခြားတာမဟုတ်ပါဘူးဒီနေ့ကျမတို့ဆူတောင်းတက်တဲ့သူကပို့ပြီးတော့ထူးခြားมาဖြစ်တယ်အဲ့တော့အားပေးခြင်းနဲ့မိတ်ဆွေကျမတို့ရဲ့အသက်တာဆူတောင်းခြင်းနဲ့အမြဲတမ်းမှပြင်ဆင်နေဖို့ရန်အတွက်လိုအပ်တယ်ကိုယ့်ရဲ့သက်တာဆူတောင်းခြင်းနဲ့မှစိန်ထားဖို့ရန်အတွက်လိုအပ်တယ်ဒီရာဘက်ရဲ့ဆူတောင်းချက်ကယုံကြည်ခြင်းရှိတဲ့လူတယောက်ရဲ့ဆူတောင်းချက်ဒီရာဘက်ရဲ့ဆူတောင်းချက်ကမျော်လင့်ချက်ရှိတဲ့လူတယောက်ရဲ့ဆုတောင်းချက်ဖြစ်ပါတယ်ဒီထဲမှာဘယ်နှယောက်ကယုံကြည်ခြင်းနဲ့မျော်လင့်ခြင်းရှိတဲ့လူတွေလဲအာမင်အဲ့တော့ကျမယုံကြည်ကျမတို့အတူတကွဒီဆုတောင်းကိုဒီညမှာလေ့လာသွားမယ်ပြီးရင်ကျမတို့အတူတကွလည်းပဲဆုတောင်းသွားမှာဖြစ်တယ်ဟာလေလုယအဲ့တော့ကျမတို့ယာဘက်ကသူ့ရဲ့နာမည်ရဲ့အဓိပ္ပာယ်ကမောင်နာခြင်းစဉ်းစားကြည့်ပါဒီနာမည်ကိုပေးတာအခြားလူမဟုတ်ပါဘူးသူ့ရဲ့မိခင်ကိုယ်တိုင်ကဒီနာမည်ကိုပေးတယ်ဆိုတော့ကျမတို့မြင်ရတယ်ပုံမှန်အားဖြင့်သားသမီးတွေရဲ့နာမည်ကိုအဖေတွေကပေးလေးရှိတယ်။ဒါမှမဟုတ်လည်းအဖေနဲ့အမေနော်အတူတူပေးလေးရှိတယ်။ဒါပေမဲ့ဒီနေရာမှာတော့ဖခင်ကိုမမြင်တွေ့ရဖြစ်နိုင်တာတစ်ခုကတော့သူဟာဖခင်မရှိဘဲနဲ့ကြီးပြင်းလာတဲ့လူတယောက်လား။ဒါမှမဟုတ်ရင်လည်းဖခင်ကအဲ့ဒီအိမ်မှာ authority မရှိတဲ့အတွက်ကြောင့်မို့လို့နော်သူဖခင်သူ့ရဲ့နာမည်ကိုမပေးဘဲမိခင်ကပဲပေးတယ်ဆိုတော့လေကျွန်တော်တို့မြင်ရတယ်။မိခင်တယောက်အနေနဲ့သူခံစားရတဲ့ဝေဒနာကိုသူ့သားရဲ့အပေါ်မှာနာမည်တက်ပေးလိုက်တယ်။ကျွန်တော်တို့ဒီမှာလူတွေညီကိုမောင်မတွေကျမတို့သင်ယူစရာတစ်ခုရှိပါတယ်တခါတလေမှာကျမတို့ကကိုယ့်ရဲ့နာကျင်မှုကိုအကြီးကြီးချဲ့ပြီးတော့နာမည်တွေတက်တက်ကြတယ်အထူးသဖြင့်ကျမတို့အဲ့နာကျင်မှုကိုခဏခဏပြန်ပြီးသတိရအောင်လုပ်တက်ကြအဲ့ဒီအကျင့်ဟာသိကောင်းတဲ့အကျင့်မဟုတ်ပါဘူးနာကျင်မှုကိုကျမတို့ဟာမှန်ကန်စွာမြင်တတ်ဖို့လိုတယ်နာကျင်မှုကတော့လူတိုင်းနာကျင်ရတာပဲโอเคနာကျင်မှုနဲ့ကင်းတဲ့လူဆိုတာတော့ဘာမှမရှိဘူးလို့ကျမထင်ပါတယ်။ဘလောက်ပဲမိဆွေရဲ့အမြင်မှာ तू ဟာအရင်အစဉ်ပြေနေပုံပေါက်တယ်။ तू ဘွားတော့အားလုံးချုံးမွတ်နေတာပဲ။ဘာမှပြဿနာမရှိဘူးလို့ကျမတို့ထင်တဲ့လူတွေမှာပင်လင်တို့မှနာကျင်စရာတွေရှိနေတာဖြစ်ပါတယ်။အဲ့တော့လူတိုင်းလူတိုင်းမှာနာကျင်မှုဆိုတာရှောင်လွှဲလို့မရဘူး။တနေရာမှာမဟုတ်ရင်တနေရာမှာကြုံနေရတယ်။ကြုံတက်ကြတယ်။အမြဲတမ်းမကြုံရင်တောင်မှဘဝမှာတခါတည်းရမှာနာကျင်မှုဆိုတဲ့အရာဟာကြုံရတာကြီးပဲဖြစ်တယ်။
ဒါပေမဲ့အရေးကြီးတာကအဲ့ဒီနာကျင်မှုတွေကိုကျမတို့ဘယ်လိုမြင်လဲဆိုတာတိတ်ကိုအရေးကြီးပါတယ်။ရဘဲရဲ့မိခင်လို့မလုပ်ပါနဲ့။ရဘဲရဲ့မိခင်သူ့ရဲ့နာကျင်မှုကိုအကြီးချဲ့ပြီးတော့သူ့သားရဲ့ဘဝတလျှောက်လုံးမှာဒစိမ့်ခတ်လိုက်တာဖြစ်တယ်။ကျမတို့တခါလေမှာကိုယ့်ရဲ့နာကျင်မှုတစ်ခုခဏတာခံစားရတယ်။ဟုတ်တယ်သူမွေးတဲ့အချိန်မှာနာယီပေါင်းများစွာသူခံစားရတာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ဒီခဏတာယာယီခံစားရတဲ့နာကျင်မှုကိုဘဝတလျှောက်လုံးတစ်စိတ်ခတ်လိုက်ဖို့ကတော့အယံကိုညာလွန်းတယ်လို့တော့ကျမတို့မြင်မိတယ်။အဲဒီခါလေးမှာကျမတို့လည်းကိုယ့်ရဲ့ဘဝမှာခဏတာခံစားမှုယာယီခံစားရတဲ့နာကျင်မှုကိုဘဝတလျှောက်လုံးလိုက်ပါခွင့်မပေးပါနဲ့။ကျမတို့ရဲ့ဘဝတလျှောက်လုံးမှာအဲ့ဒီနာကျင်မှုကကျမတို့ကိုဖျက်ဆီးခွင့်မပေးပါနဲ့။ကိုပဲမကောက်ကိုရဲ့နာလာနောင်သားတွေကိုပဝင်းကျင်ကလူတွေကိုလဲကိုရဲ့နာကျင်မှုတွေတသက်လုံးခံစားခွင့်မပေးပါနဲ့လူတွေကရာဘက်ကိုတောက်လျှောက်ဟားတိုက်မှာတီးကြတယ်မောင်းနာကျင်မောင်းနာကျင်မင်းကြောင့်မလို့ငါတို့အမေကကောင်းကောင်းမွန်မွန်မဖြတ်တန်းခဲ့ရသူ့ဘဝစသဖြင့်လူတွေကတော့သူ့ရဲ့ညီအကိုတွေကသူ့ကိုလှောင်ပြောင်တာဖြစ်ကောင်းဖြစ်လိမ့်မယ်ပဝင်းကျင်ကလူတွေကလည်းသူ့ကိုကြည့်ရင်ဟာမောင်ဒုက္ခတော့ဒုက္ခပေးတဲ့ကောင်းလေးဂျိုးမွေတဲ့ကောင်းလေးတော့တော်တော်လေးဆိုးတဲ့ကောင်းလေးဆိုပြီးတော့အားလုံးကသူ့ကိုအမြဲတမ်းမှလှောင်ပြောင်နေလိမ့်မယ်လို့ကျွန်မထင်တယ်။အတခါတည်းမှာကျွန်မတို့ရဲ့နာကျင်မှုတွေကပဝင်းကျင်ကလူတွေကိုတသက်လုံးနာကျင်သွားဖို့ထိခိုက်သွားဖို့ရန်အတွက်ဖြစ်လိုက်စေနိုင်တယ်ဆိုတာကိုသတိထားပါမေဆွေ။အဲဒါကြောင့်ကျွန်မတို့ဒီကိုယ့်ရဲ့နာကျင်မှုတွေခံစားရတဲ့အခါမှာမှန်ကန်စွာမြင်တတ်ဖို့လိုတယ်။မှန်ကန်စွာတုံ့ပြန်တတ်ဖို့ရန်အတွက်သိကိုအရေးကြီးတာဖြစ်ပါတယ်။အဲ့တော့ကျမတို့နော်ဒီအမျိုးသမီးကနော်သူ့ရဲ့နာကျင်မှုကိုသူ့သားအပေါ်မှာသူကအပြစ်တင်လိုက်တယ်။မင်းကြောင့်မောင်နာကျင်မင်းကြောင့်ငါနာကျင်ရတာ။ကျမတို့လည်းတခါတလေမှဒီလိုပဲမလား။ကိုယ်နာကျင်ရတဲ့အခါမှာပဝင်းကျင်လူတွေလက်ညှိုးထိုးတတ်တယ်။ငါယောက်ျားကြောင့်ငါမိန်းမကြောင့်ငါကလေးကြောင့်ငါအလုရှင်ကြောင့်ငါမိတ်ဆွေကြောင့်သူတို့ကြောင့်ငါနာကျင်ရတာဆိုပြီးတော့ကျမတို့ကကိုယ့်ရဲ့နာကျင်မှုတစုံတစ်ယောက်အပေါ်မှာအပြစ်ဖို့လိုက်ကြတယ်။အဲ့ဒါအရင်မှန်ကန်တဲ့လုပ်ရတော့မဟုတ်ပါဘာဖြစ်လို့လဲဆိုတော့သူတို့မိတ်ဆွေအပေါ်မှာမှားတာမှန်ကောင်းမှန်ပါတယ်ဒါပေမဲ့လေမိတ်ဆွေသူတို့ကပဲအရာအားလုံးရဲ့အခရာမဟုတ်ပါအရာအားလုံးကသူတို့ကြောင့်ကြီးပဲမဟုတ်ပါအခြေအနေတိုင်းအခြေအနေတိုင်းမှာဖရာသခင်ဒီနောက်ကွယ်မှာသူ့ရဲ့အကြံစီတော်ရှိနေသေးတယ်သူ့ရဲ့ကျေးဇူးတော်နဲ့အဲ့ဒီခက်ခဲတဲ့နာကျင်စရာအခြေအနေမှာပင်လေမိတ်ဆွေကိုမဆပေးနိုင်သေးတယ်ဆိုတော့မမေ့ပါနဲ့ကျမတို့ရဲ့အုံနောက်ကလေအရန်ထူးဆန်းတယ်ကျမတို့အုံနောက်ကအဲ့နာကျင်စရာအဖြစ်ပြက်တွေကိုကျမတို့အုံနောက်ကမှတ်ထားတတ်ပြီးတော့ပြီးဘာလုပ်တတ်လဲဆိုလို့ရှိရင်ကျမတို့အဲ့ဒါနဲ့စင်သူရိုးမဖြစ်တဲ့အခြေအနေမှာတော့လကောင်းဒါမှမဟုတ်ရင် memory recall ပေါ့ပြန်ပြန်ပြီးတော့အတိတ်ကအရာတွေပြန်စဉ်းစားတဲ့အခါမှာတော့လကောင်းအဲ့နာကျင်မှုကြီးကကျမတို့ရဲ့အထဲတွေဝင်လာတတ်တယ်တကယ်တော့အခုလက်ရှိဖြစ်နေတာမဟုတ်ဘူးဒါပေမဲ့အရင်ကဖြစ်ခဲ့တဲ့အရာကိုပြန်စဉ်းစားတိုင်းမှာ the same amount of pain အဲ့ဒီတုန်းကနာကျင်ခဲ့တယ်လို့ပဲခုလည်းပြန်ပြီးတော့အထဲမှာနာကျင်အောင်လုပ်နိုင်တာဖြစ်တယ်ကျမတို့ရဲ့အုံနောက်ကမှတ်သားထားတယ်အဲ့ဒီနာကျင်မှုအကျွန်မတို့ရဲ့နာကျင်မှုကိုဘယ်လိုမျိုးဖယ်ရှားနိုင်မလဲတော့ဒီရဘက်ရဲ့မိခင်လိုမျိုးတသက်လုံးဆွဲသွားဖို့ရန်အတွက်လုပ်တာမဟုတ်ဘဲနဲ့တူတူတောင်းမြင်တိုင်းမြင်တိုင်းမှာသူကအရင်ကနာကျင်မှုပြန်ပြန်ပြီးအောက်မေ့တယ်သူတော့မကောင်းမှုဆိုတာတည်တယ်ဒါပေမဲ့ तू မှတ်မိချင်းတယ်အန်အိုးစီကကောင်းတယ်နော်လူချို့တွေလည်းဒီတိုင်းပဲကို့အတွက်ဒီအရာကနာကျင်စေတယ်ဆိုတာတည်တယ်ဒါပေမဲ့မမေ့နိုင်ဘူးလက်မလွတ်နိုင်ဘူးဒါပဲခဏခဏပြန်သတိရအောင် trigger တွေကိုထားထားတယ်ဟုတ်လားပြန်ပြီးမမေ့အောင်နံပါတ်တွေကိုပေးထားတယ်ပြန်ပြီးမမေ့အောင်ခဏခဏ recall ပြန်လုပ်တယ်ကိုယ့်ရဲ့အထဲထဲမှာဘယ်လိုမျိုးမေ့အောင်ကျွန်မတို့လုပ်မလဲမေ့အောင်လို့ပြောတဲ့အခါမှာဘယ်လိုမျိုးလက်လွတ်နိုင်အောင်လုပ်မလဲကျွန်မတို့အကျွန်မတို့ရဲ့ brains ကကျွန်မတို့ရဲ့အုံနောက်ကဓာတ်တွေကိုသိမ်းထားတယ်ဆိုရင်ဖျားသခင်ကျန်းစာတွေမှာဒီလိုပြောပါတယ်ချင်းချစ်သူတင့်ရဲ့စိတ်နှလုံးကကောင်းစားတကယ်ဆိုအရာရာ၌ကောင်းစားခြင်းနဲ့ကျန်းမာခြင်းရှိမြေကြောင့်ကဆူတောင်းတယ်တဘို့အတော့ကျွန်မတို့စိတ်နှလုံးကောင်းစားမှပဲအရာရာမှာကောင်းစားမယ်ဒါဆိုရင်စိတ်နှလုံးကောင်းစားနိုင်လားကောင်းစားနိုင်တယ်ဒီကျန်းစာအရာဆိုရင်စိတ်နှလုံးကောင်းစားဖို့ရန်အတွက်ကျွန်မတို့ဟာပြုပြင်လို့ရတယ်စိတ်နှလုံးကိုအသက်ပြင်ဆင်ပြီးပုံတံပြောင်းလဲခြင်းတို့ရောက်ကြလို့လို့လေကျန်းစာမှာပြောထားတယ်။တဘောကစိတ်နှလုံးသည်ပြုပြင်လို့ရတယ်။အခြေအနေတွေကြုံခဲ့ရလို့ကျွန်တော်ကတော့နာကျင်ရမှာပဲ။အခြေအနေတွေဒီလိုဖျက်ဆီးခဲ့ရလို့ကျွန်တော်ကတော့တသက်လုံး negative ဖြစ်တဲ့လူဖြစ်နေမှာပဲ။ကျွန်တော် negative ဖြစ်တာကိုလည်းဝေမဖန်ကြနဲ့ကျွန်တော်ဘဝမှာခါးသီးစရာအတိတ်တွေရှိခဲ့တာကို။ဒ
ဒါကြောင့်မလို့ကျွန်တော်ကအကောင်းမမြင်နိုင်တာလောကရောဒါကြောင့်မလို့ကျွန်တော်အကောင်းမမြင်နိုင်တာအမြဲတမ်းမှနော်မျက်မှန်တက်ထားပြီးတော့ကြည်နေတယ်လို့ပဲမှောင်မိုက်မှုနဲ့ပဲသူဟာလောကကြီးကိုကြည်နေရတယ်အဲ့တော့အဲ့ဒီထဲကနေပြီးတော့ဖျားသခင်ကျွန်မတို့ကိုလွတ်မြောက်စေနိုင်သလားကျမတို့ဘလို့မျိုးအကောင်းမြင်နိုင်မလဲအစိုးတွေဘလို့အကောင်းပြန်ပြီးတော့မြင်နိုင်မလဲအတိတ်ကနာကျင်မှုတွေကိုဘလို့ဖြစ်ပြီးတော့ဝမ်းမြောက်စရာအတွေးခွန်နဲ့ပြင်ပြီးတော့မြင်နိုင်မှာလဲအဲ့ဒီခံစားချက်ကြီးနာကျင်မှုခံစားချက်ကြီးကကျွန်တော်ကျမရဲ့အသေးလေးမှာလက်လွတ်နိုင်အောင်ဘလို့လုပ်ရမလဲစိတ်နှလုံးအစ်စ်ပြင်ဆင်ဖို့ရန်အတွက်မိတ်ဆွေကျမအားပေးခြင်းနဲ့အရာကျမတို့အဲ့ဒီအခြေအနေထဲမှာဖရာသခင်အတူပါရှိတယ်ဖယားသခင်မိတ်ဆွေကိုမြင်စေခြင်းနဲ့ပုံစံနဲ့မြင်ပါလို့အားပေးခြင်းတယ်။ဟုတ်တယ်တင်ဟငယ်ရွယ်စဉ်အချိန်မှာမိဘတွေရဲ့ပြစ်ပယ်ခြင်းကိုခံရတယ်။မိဘမဲ့ကေဟာမှာကြီးပြင်းလာတာဖြစ်ကောင်းဖြစ်မယ်။အဲ့ဒီခါမှာပဝင်းခြင်းကလူတွေရဲ့တင့်ကိုလည်းဂယုမဆိုင်ဖဲနဲ့ပြစ်ထားတယ်။ထမင်းတော်မှန်မှန်စားရပေမဲ့လူချင်းနဲ့မြစ်တာမရ။လူတွေရဲ့ချစ်ခင်မှုမျက်နှာသာပေးမှုဂယုဆိုင်မှုမခံစားခဲ့ရ။ဒါဟာတကယ်ဖြစ်ခဲ့တာပါ။တင်တွတ်တာဟာတကယ်ဖြစ်ခဲ့တဲ့အရာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့မိတ်ဆွေသိလား။အဲ့ဒီအခြေအနေကိုကျမတို့ဟာဒီပုံစံအတိုင်းပဲပြန်လဲအောက်မေ့စရာမလိုပါဘူး။ဒီအခြေအနေကိုကျမတို့မြင်တဲ့အခါမှာဖျားသခင်မိတ်ဆွေဘလို့မြင်စေခြင်းလဲဆိုရက်မျက်စိနဲ့စပြီးတော့ကြည်လို့ရတာဖြစ်တယ်။မျက်မှန်အမေးကိုတတ်ထားတာကိုချွတ်ပြီးတော့ကြည်လင်တဲ့မျက်မှန်ကိုကျမတို့တတ်ပြီးတော့ကြည်ဖို့လိုအပ်တယ်။ကြည်လင်တဲ့မျက်မှန်ဆိုရက်ဖျားရဲ့အမြင်နဲ့ကျမတို့ကြည်ဖို့လိုတယ်။ဟုတ်တယ်သင်ပြစ်ပယ်ခြင်းခံခဲ့ရပြီမယ်အဲ့ဒီအချိန်မှာယေရှုကသင်အနာမှာရှိနေခဲ့တာဖြစ်ပါတယ်ဖခင်ကံသူ့ရဲ့ဂယုနာဂျေဇုတော်နဲ့သင်ကိုအကောင်းဆုံးလမ်းပြပို့ဆောင်ပြီးယနေ့ချိန်ထိရအောင်ကြည့်ရှုပို့ဆောင်ခဲ့တာဖြစ်တယ်အကောင်းဆုံးလမ်းပြပေးခဲ့တယ်အကောင်းဆုံးမိတ်ဆွေတွေနဲ့တွေ့ဆုံခွင့်ဖခင်ပေးခဲ့တယ်အဲ့ဒီပြင်သင်ရဲ့အနာဂတ်ဟာလည်းသင်ရဲ့အသိကဲ့သို့ဖြစ်တော့မှာမဟုတ်ဘူးအဲ့ဒီအမြင်ကိုကျမတို့စတင်ပြီးတော့ဘာလုပ်ရမလဲဆိုတော့အထဲမှာနေရပေးရမယ်အနာကျင်စားအဖြစ်ပြက်ကိုပြင်ပြန်တွေးတိုင်းမှာအစိုးတွေကိုပဲကျမတို့မတွေးတော့ဘဲနဲ့မျက်မှန်အမဲကြီးနဲ့ပဲကျမတို့မကြည့်တော့ဘဲနဲ့ကြည်လင်တဲ့မျက်မှန်ဆိုရယ်ဖရားရဲ့အမြင်နဲ့ကျမတို့စကြည့်ဖို့ရန်အတွက်လိုတယ်အာမင်အာမင်အဲဒါစိတ်နှလုံးအသက်ပြင်ဆင်နေဆိုတော့ဘာလဲဒီအချိန်လေးပဲအချိန်လေးကပြောင်းလဲသွားတာတော့မဟုတ်�ူးဒါပေမဲ့ကျမတို့ရဲ့အမြင်ပြောင်းလဲလိုက်တာကျမတို့ရဲ့အမြင်ကိုဖယားသခင်မြင်စေခြင်းနဲ့ပုံစံနဲ့ပြန်ပြီးတော့ပြုပြင်ပြီးမြင်လိုက်တာဖြစ်တယ်။အချိန်လေးတခုလူနှစ်ယောက်ကြုံရတာချင်းအတူတူပဲဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့သူတို့နှစ်ယောက်ရဲ့ perception ဆိုရက်သူတို့ရဲ့လက်ခံမှုပုံစံကတော့ကွာခြားနိုင်တယ်။မိတ်ဆွေကောင်းစွာခံယူတဲ့သူကသင်ဖြစ်ပါစေ။အာမင်။အဲ့တော့ကျမတို့ရဲ့ mindset ကအရေးကြီးတဲ့ကဏ္ဍမှာပါဝင်ပါတယ်။အဲ့တော့ကျမတို့ mindset ဆိုတာကတော့ကျမတို့အတွေ့အကြုံများအားဖြင့်ပုံသွင်းခြင်းခံရတဲ့တွေးခေါ်မှုပုံစံတစ်ခုဖြစ်တယ်။ကျမတို့အများကြီးပုံသွင်းခြင်းခံရတယ်ကျမတို့ကကဘာမှာနော်အတွေ့အကြုံတွေမြောက်များစွာနေ့တိုင်းနေ့တိုင်းမှာစက္ကန့်နဲ့မလတ်ဟာကျမတို့အတွက်အတွေ့အကြုံတွေပဲဖြစ်တယ်ဟုတ်လား။အဲ့ဒီအတွေ့အကြုံတွေအားလုံးကစုထားပြီးတော့ဘာဖြစ်လာလဲဆိုကျမတို့တွေးခေါ်မှုပုံစံတစ်ခုဖြစ်လာတယ်။ဒါပေမဲ့မိတ်ဆွေအဲ့ဒီတွေးခေါ်မှုပုံစံကလည်းပြောင်းလဲပြစ်လို့ရတယ်။ဥပမာဆိုပါစို့တင်ဟာအပြစ်တင်တဲ့ mindset နဲ့သွားနေတယ်ဆိုရင်ဘာပဲကြုံကြုံတင်ဟာအပြစ်တင်မှာပဲအဲ့ဒီ mindset ကိုသင်ဟာ adopt လုပ်ထားတယ်ထဲထဲမှာအဲ့ဒါကိုပဲထည့်ထားတယ်ဆိုရင်ဥပမာဆိုပါစို့ဒီနေ့မှာသင်အလုပ်လုပ်နေရင်မီးပြတ်သွားတယ်အဲ့ဒါဆိုရင်သင်ဟာအပြစ်တင်တဲ့ mindset နဲ့ဒီအခြေအနေကိုရင်ဆိုင်မယ်ဆိုရင်ပထမအဆုံးသင်ဘာစလုပ်မလဲအရင်ဆုံးသင်ဟာအပြစ်တင်ပါပဲမီးပြတ်တဲ့ယုံဝလူတွေသင်အပြစ်တင်မယ်ဒါမှမဟုတ်ရင်သင်ဟာနော်အစိုးရတွေအပြစ်တင်မယ်ဒါမှမဟုတ်ရင်လည်းသင်ရဲ့အခြေအနေကိုသင်အပြစ်တင်မယ်ငါဒီနိုင်ငံမှာလာပြီးတော့ဘာလို့မွေးရတာလဲဒီရွက်ကွက်မှာဘာလို့ငါနေရတာလဲအပြစ်တင်တဲ့ mindset နဲ့အသက်ရှင်လို့ဖြစ်တယ်ဒါပေမဲ့သင်ကအပြစ်တင်တဲ့ mindset နဲ့အသက်မရှင်ဘဲနဲ့ကျေးဇူးတော်ချီးမွမ်းတဲ့ mindset ကိုသင်ဟာအထက်မှာနေရာပေးမယ်ဆိုရင်မီးပြတ်သွားတယ်ဆိုပေမဲ့လည်းကျေးဇူးတော်သင်ချီးမွမ်းနိုင်မှာဖြစ်တယ်အော်မီးပြတ်တယ်ဒါပေမဲ့လည်းငါတို့မီးပြတ်တဲ့အချိန်မှာနေတာနေသေးလို့တော်သေးတာပေါ့မိုးမချုပ်သေးဘဲနဲ့မီးပြတ်လို့တော်သေးတာပေါ့ညမှာသာမီးပြန်ပို့ပြီးတော့ခတ်အောင်မှာဟုတ်လားကျမတို့မီးပြက်ပေးမဲ့လဲအော်ငါအိမ်မှာဖျောင်းနိုင်ရှိတယ်အော်မီးပြက်ပေးမဲ့လဲငါအိမ်မှာနှိုးစရာမီးဆက်ရှိသေးတယ်စသဖြင့်ကျမတို့ဒီကျေးဇူးတော်ချီးမွမ်းတတ်တဲ့ mindset ကကျမတို့ရဲ့အထက်မှာရှိနေမယ်ဆိုရင်အခြေအနေတွေကိုကျမတို့ကမတူတဲ့ပုံစံနဲ့မြင်နိုင်မှာဖြစ်တယ်အဲ့တော့အရေးကြီးတာကမှန်ကန်တဲ့ mindset တွေကိုကျမတို့ရဲ့အထက်မှာထည့်ထားဖို့ဖြစ်တယ်ဖျားသခင်မြင်တယ်လို့မြင်ရမှာ
အဲ့ဘလို့ mindset တွေကျမတို့ရဲ့အထဲမှာထည့်ရမလဲကျေးဇူးတို့ချီးမွမ်းတဲ့ mindset တွေကျမတို့ရဲ့အထဲမှာထည့်ဖို့လိုအပ်တယ်အနော်ကျမတို့ဖြစ်နိုင်တယ်ဆိုတဲ့ mindset တွေကျမတို့ရဲ့အထဲမှာနေရာပေးဖို့လိုတယ်ကျမ်းစာတစ်ခုလုံးမှာဖခင်သခင်ကကျမတို့ကိုသူတွေးစေခြင်းနဲ့ပုံစံတွေများစွာဖော်ပြထားတာဖြစ်တယ်အာမင်ကျမတို့ဒီယေရှုခရစ်အပြင်ခတ်သိမ်းတော်မူတက်ဆွမ်းနိုင်တော်သူတွေဖြစ်တယ်ဟာလေလုယာအကယ်လို့မိတ်ဆွေကအမြဲတမ်းမှအရှုံးသမားဆိုတဲ့အတွေးခေါ်နဲ့ကိုယ့်ဘဝကိုတွေးမယ်ဆိုရင်ဘာပဲကြုံလာရကြုံလာရတဲ့ဟာမလုံနိုင်ဘူးလို့ကိုယ့်ကိုမြင်နေမှာပဲမဖြစ်နိုင်ဘူးဆိုတဲ့ mindset နဲ့တဲ့အမြဲတမ်းစဉ်းစားနေတယ်ဆိုရင်အချို့အခွင့်အရေးတွေတင်ရရင်တော့မှမဖြစ်နိုင်ဘူးဆိုပြီးတော့ကြော်သွားလိုက်မှာဖြစ်တယ်ပြီးတော့ဘဝကိုလည်း depression တွေဝင်ပြီးတော့ငါမလုံနိုင်ဘူးငါမဖြစ်နိုင်ဘူးဆိုတဲ့အတွေးခေါ်နဲ့ပဲဆက်သွားမှာအချိန်နဲ့တူရကြုံရတာချင်းအတူတူပဲဒါပေမဲ့အဲ့ဒီအချိန်နေမှာ possible mindset ဆိုရက်ဖြစ်နိုင်နေဆိုရက်အတွေးခွန်နဲ့တွေးတဲ့လူကတော့ငါတက်နိုင်တယ်ငါလုံနိုင်တယ်ငါမှာအခုလောလောဆယ်အစွမ်းစားမရှိသေးပေမဲ့ငါ့ကိုဖျားသခင်ကဉာဏ်ပညာပေးမယ်လို့ငါယုံတယ်ငါလုံရင်းနဲ့တင်သွားနိုင်မယ်လို့ငါယုံတယ်ငါရဲ့အထင်မှာတင်ယူနိုင်တဲ့အစွမ်းရှိတယ်ဘာဖြစ်လို့လဲသူဟာ possible mindset ဆိုရက်ဖြစ်နိုင်နေဆိုရက်အတွေးခေါ်သူ့ရဲ့အထင်ထဲမှာမွေးမြူထားလို့အဲ့တော့အရေးကြီးပါတယ်မှန်ကန်စွာမြင်ဖို့ကကျမတို့ဘက်ကနေပြီးတော့ရွေးချယ်မှုနဲ့အတူတွားရတာဖြစ်တယ်ပြောပါဦးငါမှန်ကန်စွာမြင်ဖို့ရွေးချယ်မယ်ဟာလေလုယာအချို့လူတွေကလည်းငါခံရတဲ့သူပဲဆိုရယ် mindset victim mindset ဆိုရယ်ခံရတဲ့သူအနေနဲ့သူ့ကိုယ်သူအမြဲတမ်းတွေးထားတယ်ငါတို့သူများအနိုင်ကျင့်တာခံရတယ်ငါတို့သူများထားတဲ့နေရာမှာပဲငါနေရတယ်သူများပေးတယ်လို့စာကြွေးတယ်လို့မျိုးစအဲ့လိုမျိုးဘဝမှာပဲငါနေရတယ်ဆိုတော့ victim mindset ကိုယ့်ကိုထင်ထားတာအဲ့ငငယ်တုန်းကဖြစ်မှာပါအခုတင်အသက်ရွယ်ရောက်လာပြီသူများထားတဲ့နေရာမှာပဲနေစရာမလိုတော့ပါသင်ရဲ့အသက်တာကိုဖျားသခင်ထားတဲ့နေရာမှာရည်ရွယ်ချက်ရှိရှိနဲ့အသက်ရှင်လို့ရနေပြီဖြစ်တယ်အာမင်ဒါပေမဲ့အဲ့ mindset ရှိနေတဲ့အခါအချင်းတွေကိုအပြစ်တင်ရင်နဲ့ပဲတနေ့တနေ့ဘာမှအပြောင်းလဲတွေမလုပ်ဖဲနဲ့စ조사အထောက်မှုတွေမရှိဘဲနဲ့ဒီတိုင်းပဲဆက်သွားနေကြတယ်လူချို့တွေကအဲ့ victim mindset တဲ့နဲ့ကျမတို့ထွက်လာဖို့ရန်တွက်လိုအပ်တယ် dominion mindset ဆိုရယ်ဖျားကင်ကျမတို့ကိုဖန်ဆင်းကြတဲ့ကထားတဲ့ရည်ရွယ်ချက်နဲ့အညီကျမတို့အသက်ရှင်ဖို့လိုတယ်မိတ်ဆွေသိလားသင်ဟာ victim မဟုတ်ပါသင်ဟာ control လုပ်နိုင်တော်သူသင်ဟာ dominion လုပ်နိုင်တော်သူထိမ့်ချုပ်နိုင်တော်သူဖြစ်ပါတယ်အချိန်နေတဲ့အတွက်သူဖြစ်နေပြီသင်အဲ့ဒီကြားထဲမှာခံနေရတဲ့လူမဟုတ်ပါဘုရားသခင်သင်ကိုလောကကြီးကိုအုပ်ဆိုးဖို့ရန်အတွက်ထားထားတယ်အာမင်သင်ဘဝသင်အုပ်ဆိုးရမယ်သင်ပတ်ဝန်းကျင်အချိန်နေတွေလည်းသင်ဟာအုပ်ဆိုးနိုင်တော်သူဖြစ်တယ် hallelujah ပြောပါငါဟာပြောင်းလဲတွေကိုလုပ်နိုင်တော်သူဖြစ်တယ်အာမင်ငါဘဝကိုလူတွေကဆုံးဖြတ်ချက်ချတာမဟုတ်ဘူးသူတို့ဒီလိုလုပ်လို့လည်းငါဘဝကဆုံးရှုံးသွားမှာမဟုတ်သူတို့ကတော့ကြိုက်တယ်လို့ကြိုးစားပါစေလူတွေငါ့ကိုလင်းချဖို့ရန်အတွက်ဘလောက်ပဲစူးစမ်းပေမယ့်ဖရာသခင်ငါ့ကိုချီးမြှောက်မှာဖြစ်တယ်ငါ့ဘဝကိုထိန်းချုပ်တဲ့လူကဖရာသခင်ဖြစ်တယ်ငါ့ဘဝကိုဖရာသခင်ကသူနဲ့အတူတူအုပ်ဆိုးဖို့ရန်အတွက်ငါ့ကိုခေါ်ထားတယ်ဟာလေလုယာအာမင်ပြီးခဲ့တဲ့ grace night မှာလည်းကျွန်မဒီအကြောင်းအဓိကပြောခဲ့တယ်သင်ဘဝကိုယေရှုနဲ့အတူတူအုပ်ဆိုးပါသူများရဲ့ထားတဲ့ဘဝသူများလှုပ်လို့ဆိုခံရတဲ့ဘဝကြီးမှာပဲတသက်လုံးနေဖို့ရန်အတွက်မစင်စားပါနဲ့အာမင်အဲ့တော့ယာဘက်ကသူလည်းဒီလိုမျိုးပဲသူ့ရဲ့အသက်တာကိုသူများထားတဲ့ဘဝမှာပဲသူဆက်နေဖို့မစင်စားအမေကသူ့ကိုမောင်းနာကျင်လို့မှဲ့ပေမဲ့သူဟာနာကျင်မှုနဲ့ပဲသူဆက်သွားဖို့မစင်စားဘူးဖြစ်တယ်အဲ့ဒီတည်းကနေပြီးတော့ကောင်းကြီးခံစားရတဲ့လူဖြစ်ဖို့ရန်အတွက်သူရွေးချယ်တယ်အာမင်မိတ်ဆွေသင်ရဲ့ရွေးချယ်မှုပဲသင်ရဲ့ရွေးချယ်မှုကအရေးကြီးရဲ့အဲဒါမို့ယာဘဲရဲ့စုတောင်းရဲ့အနှစ်ချုပ်ကိုပြောရမယ်ဆိုရင် Lord I want a better life လို့အဓိပ္ပာယ်ရပါတယ်ကိုရောကျွန်တော်ပိုကောင်းတဲ့ဘဝမှာအသက်ရှင်ချင်တယ်ကိုရောကျွန်တော်ဘဝဒီတိုင်းပဲကျွန်တော်ဆက်မသွားချင်ဘူးလို့ယာဘက်ကပြောခဲ့တာဖြစ်တယ်ဘယ်နှစ်ယောက်ကတော့အဲ့လိုမျိုးစဉ်းစားထားလဲဘဝကိုရောကျွန်တော်ဒီတိုင်းပဲဆက်မသွားချင်ဘူးဒီအချိန်လေးကကျွန်တော်တော့အဆင်မပြေဘူးဒီတော့ပိုကောင်းတဲ့ဘဝမှာကျွန်တော်အသက်ရှင်ချင်တယ်သူစုတောင်းတဲ့အတွက်ဖခင်သခင်ကလည်းသူ့ရဲ့တောင်းတဲ့စုကိုပေးခဲ့တယ်မိတ်ဆွေသိလားဖခင်သခင်ကကျမတို့တောင်းသမျှသောစုတွေကိုပေးမယ်လို့ဂတိပေးထားတော်သူဟာလေလုယာကျမတို့ကောင်းတဲ့အရာတွေကိုတောင်းတဲ့အခါမှာသူကငင်းပယ်မှာမဟုတ်ဘူးအချို့တွေကစုတောင်းတဲ့အခါမှာဖခင်သခင်ထံမှာကောင်းတဲ့အရာတွေတောင်းဖို့ကြောက်နေတယ်ဘာလို့လဲမသိဖခင်ကမကောင်းတာပဲပေးခြင်းနဲ့ဖခင်လိုများသူထင်နေရလားမသိဖခင်ကသူ့ကိုနှိပ်စက်ခြင်းပြီးတော့နင်းများများဒဏ်ခတ်တာခံရမယ်ဆိုအဲ့ဒါကိုပဲကြည်နဲ့နေတဲ့ဖခင်လို့သူကမြင်နေတာလားမသိဖခင်ကကျမတို့ကိုနှိပ်စက်ခြင်းနဲ့ဖခင်မဟုတ်ပါကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်။ယေရှုခရစ်တော်လောကမှာလာပြီးတော့အသေးခံတာကျမတို့အသက်နဲ့ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်နိုင်ဖို့အသက်နဲ့ပြည့်စုံတဲ့ abundant life ကိုပိုင်ဆိုင်နိုင်ဖို့ရန်အတွက်ဖြစ်ပါတယ်။
Hallelujah. Amen. Nikomanwaro abe jene tin bwa o kaungji pe bo twa phaya thakin alon alo shi de. Yoy yoy lo shi ya mo alon alo shi ya phit de. A jamo jama ro ya bet lo be ye yin so ne su taung ya. Ya bet ye su taung ye asa ba le. Ko ro a chanok ko asin kaungji pe ba de. Hallelujah. Pyo ba asin kaungji pe ba. Asin so de kha ma a mye dang lo so lo jene ne dai ne dai ne dai kaungji pe ba lo tu so lo jene. တော့ပြီးတော့ကောင်းကြီးပေးပါဒီနေ့ပဲကောင်းကြီးပေးရမို့နောက်နေ့မှမတူတဲ့ကောင်းကြီးအသက်နဲ့ကျွန်တော်ဘဝကောင်းကြီးပေးပါလို့ရဘက်ကဆိုလိုချင်တာဖြစ်တယ်လူတွေကတော့ကျွန်တော်ကိုမောင်းနာကျင်လို့ပြောတယ်ဒါပေမဲ့ကိုရောကတော့ကျွန်တော်ကိုကောင်းကြီးပေးခြင်းနဲ့ဖရာလို့ကျွန်တော်ယုံကြည်တယ်ဟာလေလုယာယုံကြည်ပါညီကောင်မောင်တို့တင့်ဘဝဖရာကောင်းကြီးပေးခြင်းနဲ့ဖြစ်တယ်ကောင်းကြီးခံစားတဲ့အသက်တာ
ဆိုတဲ့အသက်တာကငွေကြီးမှပူပင်စရာမရှိဘဲနဲ့ပေးကမ်းနိုင်သောအသက်တာဖြစ်တယ်။ကောင်းကြီးခံစားရတယ်ဆိုတဲ့အသက်တာကခန္ဓာကိုကျန်းမာသောအသက်တာ။ယောဂပေးရနဲ့ကင်းဝေးပြီးတော့ယောဂတွေကိုအောင်မြင်သောအသက်တာမျိုးဖြစ်တယ်။ကောင်းကြီးခံစားရတဲ့အသက်တာဆိုတာကမိတ်ဆွေပေါင်းများသောအသက်တာ။မိတ်ဆွေတွေကတစ္ဆာရှိသောအသက်တာမျိုးဖြစ်တယ်။ဟာလေလုယ။ကောင်းကြီးခံစားရတဲ့အသက်တာဆိုတာသင်လုံးတမျက်မှာအောင်မြင်ခြင်းနဲ့မျက်နှာသားနဲ့ပြည့်စုံသောအသက်တာမျိုး။အဲ့ဒီအသက်တာကိုဖခင်ကျမတို့ကိုပေးခြင်းတယ်။အဲ့ဒါကမိတ်ဆွေနဲ့ကျမအတွက်ဖြစ်ပါတယ်။အဲ့တော့ကျမတို့အဲ့ဒီလူမျိုးကောင်းကြီးကိုတောင်းဖို့ရန်အတွက်ဘာတွေကကျမတို့ကိုစီးသားထားတာလဲ။တခါလေမှကျမတို့ကကောင်းကြီးကိုတောင်းရမယ့်အစားအမင်္ဂလာကိုပဲကိုယ့်ဘဝမှာဖိတ်ခေါ်နေမိတယ်။ကိုယုံကြည်တဲ့အရာကအမင်္ဂလာဖြစ်နေတယ်။ရဘက်လိုပေါ့။သူ့အမေကတ်စ်လုပ်ထားတယ်။သူ့အမေကတတ်မှတ်ထားတယ်။အချို့သူတတ်မှတ်ချက်တယ်။သင်ကိုမင်းကဒီလူပဲဆိုတဲ့တတ်မှတ်ချက်တယ်။ဘယ်နှယောက်ခံထားလဲ။ကိုယ် label တတ်ထား၊တစိတ်တတ်ထားတာ။မင်းကတော့ညံ့တယ်။မင်းကတော့ဖြစ်လာမှာမဟုတ်ဘူး။မင်းကတော့တတ်နိုင်မှာမဟုတ်ဘူးဆိုတဲ့သမတ်ချက်တွေတင်း confine လုပ်ထားတယ်တင်းကို bound ခတ်ထားတဲ့အရာတွေအဲ့ဒီကနေကျမတို့ထွက်လာဖို့ရန်လိုတယ် hallelujah အဲ့ဒီကနေထွက်လာပြီးတော့ကောင်းကြီးကိုတောင်းခံပါပြောပါငါဒီနေ့ဆက်ပြီးတော့ငါ့ကိုသတ်မှတ်ထားတဲ့ bound တွေနဲ့ထွက်လာပြီးငါကောင်းကြီးကိုတောင်းခံမယ်အာမင်ယာဘက်ကရေးရင်စွာနဲ့ဆုတောင်းတယ်သူ့ရဲ့ဆုတောင်းချက်ကတကယ့်ကိုတတ္တိရေးရင်ချင်းနဲ့ပြည့်စုံတဲ့ဆုတောင်းချက်မျိုးဖြစ်တယ်။ဘာမှသူဂရုမစိုက်ဘူးဖခင်သခင်ကိုသူကလုံးလုံးယုံကြည်တယ်။သူ့ကိုကောင်းချီးပေးခြင်းနဲ့ဆိုတာသူယုံကြည်တဲ့ဆုတောင်းချက်မျိုးဖြစ်တယ်။မိတ်ဆွေရေးရင်စွာနဲ့တောင်းပါ။ဟာလေလုယာဖခင်ကျွန်တော်တို့တောင်းမှန်ကြံစီသမျှထက်အလွန်ထူးခြားစွာပြုနိုင်သောဖခင်ဖြစ်တယ်။အာမင်ကျွန်တော်တို့ဘက်ကနေတောင်းမယ်ဆိုရင်အဲ့တောင်းတာထက်တောင်ပိုကောင်းတာကိုပေးခြင်းနဲ့ဖခင်ကျမ်းစာမှာလည်းပြောတယ်တောင်းကြလို့တောင်းရင်ရမည်။သင်တို့ဒီမတောင်းသောကြောင့်အဘယ်ဆုကိုမှမရကြ။ကျမ်းစာကျွန်တော်တို့တောင်းမယ်ဆိုရင်ပေးမယ်လို့ဂရိပေးပြီးသားပဲအာမင်အဲ့ကျွန်မတို့ဒီနားလေပို့လို့ရဖရာသခင်ရဲ့နှလုံးသားဖရာသခင်ရဲ့အလိုတော်ကကျွန်မတို့ကိုကောင်းချီးပေးဖို့ရဖရာသခင်ရဲ့အလိုတော်ကသင်ဒုက္ခပေးဖို့မဟုတ်သင်ကောင်းချီးပေးဖို့မောင်ဒုက္ခဆိုတဲ့ယာဘက်ကိုမောင်နာကျင်ဆိုတဲ့ယာဘက်ကိုဖရာသခင်မစွန့်ပြုတ်သူတောင်းတဲ့အတိုင်းသူ့ကိုထူးခြားတော်သူဖြစ်စေတယ်မိသားစုထဲမှာသူကဂုံတရေရှိတော်သူဖြစ်လာတယ်ဟာလေလုယာသူ့ရဲ့အစကမောင်နာကျင်နဲ့စပါပဲသူ့ရဲ့အဆုံးကတော့ဂုံတရေရှိတော်လူကြီးတယောက်နေတဲ့သူဟာအဆုံးသက်ခွင့်ရတာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ကျမတို့ရဲရင်စွာနဲ့တောင်းပါကျမတို့ဟေဘရဲနော်ဟေဘရဲကျမ်းစာထဲမှာဒီလိုပြောပါတယ်ဟေဘရဲခန်းကြီးလေးအငယ်16မှာထို့ကြောင့်ငါတို့သည်တနာချင်းဂယုနာကို၎င်းတောလျော်သောမဆန့်ချင်းဂျေဇုတော်ကို၎င်းခံရမည်အကြောင်းရဲရင်သောစိတ်နှင့်ဂျေဇုပလင်တော်တို့တိုးဝင်ချင်းကကြကုန်အံ့အာမင်အဲ့လာပါဆုတောင်းပါလို့ပြောတဲ့အခါမှာဖခင်ကဘေးနီးယားကိုလာပြီးတောင်းခိုင်းလေဂျေဇုတော်ပလင်ကိုလာပြီးတော့တောင်းခိုင်းတယ်ဘေးနီးယားမတောင်းရမလဲဆိုတော့ဖခင်တင်ပေးတယ်ဒီမှာပြီးတော့ဘလို့ပလင်မျိုးလေဖရာရဲ့ပလင်ကဂျေဇုတော်နဲ့ပြေးွားတဲ့ပလင်ထမင်းဒီမှာဘေးနေရာမှာဘလို့ပလင်မှာဆိုတာပဲသင်ပေးတာမကပါဘူးဘလို့ပုံစံနဲ့လာပြီးတော့တောင်းရမလဲဆိုတာလေသင်ပေးထားတယ်ဘလို့ပုံစံနဲ့လာပြီးတောင်းရမလဲရဲရင်သောစိတ်နဲ့ပြောပါဦးရဲရင်သောစိတ်နဲ့အဲကျမတို့ဒီကောင်းကြီးမင်္ဂလာကိုတောင်းခံတဲ့အခါမှာကျမတို့ဂျေဇုတော်ကိုတောင်းခံတဲ့အခါမှာကြောက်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 နဲ့တောင်းရမှာမဟုတ်ပါဘူးတနာခံတဲ့ပုံစံနဲ့လားမှာမဟုတ်ပါဘူး။တရောင်းစားလိုမျိုးပေးရင်လည်းပေးပါ။ပေးခြင်းမှလည်းပေးပါဆိုတဲ့ပုံစံမျိုးနဲ့လားမှာမဟုတ်ပါဘူး။သာသမီကဲ့သို့သင်ဟာတရောင်းစားမဟုတ်ဘူးဖခင်ရဲ့ရှိမှာ။သင်ဟာသာသမီဖြစ်တယ်။သာသမီတွေလိုပဲစိတ်ချမှုအပေးနဲ့
အဖေကငါ့ကိုကောင်းကြီးပေးခြင်းနဲ့အဖေကငါ့ကိုအမွေပေးခြင်းနဲ့အဖေကသူ့ရဲ့အကောင်းဆုံးနေရာငါ့အတွက်ဖြစ်တယ်မိတ်ဆွေတိလားဖခင်နေအလုပ်လုပ်တာဘာတက်လဲသာသမီတွေအတွက်ပဲဖြစ်တယ်သူတို့ရှိသမျှရအောင်သာသမီတွေရဲ့ education ပညာရေးအတွက်တော့သူတို့ရဲ့ဒီပေါင်းတင်ဆက်ဆံရေးအတွက်ကျမ်းမာရေးအတွက်အားလုံးကသာသမီအတွက်ပဲဖြစ်တယ်ဒီလိုပဲကျမတို့လည်းအဖေမှရှိတဲ့အရာတွေကငါ့အတွက်ဖြစ်တယ်ငါယုံကြည်တယ်ငါစိတ်ချတယ်ဆိုပြီးတော့ရဲရင်ခြင်းနဲ့ဖရာသခင်ရှေ့မှာလာပြီးတော့တောင်းမို့ရင်ဖရာသခင်ကအလိုရှိတာဖြစ်တယ်ဟာလေလုယာရဲရင်တော့စိတ်နဲ့လာပါရဲရင်တော့စိတ်နဲ့လာပါအာမင်ဒီနေ့ကစပြီးဖရာစီမှာကောင်းက
ဖယားကိုကကောင်းကြီးပေးခြင်းနဲ့ဖယားကောင်းကြီးဆိုတာကိုဘသူကစခဲ့တာလဲဖယားကပဲစပြုခဲ့တာကဘာယုဖယားဖန်ဆင်းပြီးတဲ့အခါမှာတရိစ္ဆာန်တွေအလုံးကောင်းကြီးပေးတယ်ဟောတစ်ပင်ပန်းမြင့်တွေကိုကောင်းကြီးပေးဖယားကအဲ့ပြင်လူသားကိုလည်းကောင်းကြီးပေးတယ်လူဟာမွေးတာနဲ့ဖန်ဆင်းပြီးတာနဲ့ပထမဦးဆုံးစပြီးသူကြားရတဲ့အရာကကောင်းကြီးပေးစကားလူကစပီကြာရတာနဲ့အလုတ်စကားဖះအရင်စပြောတာမုံမင်းဘာလုပ်ရမလဲဘာလုပ်ရမလဲအရင်ပြောတာမဟုတ်ဘူးဘာမှအာရမလုပ်ရသေးဘူးဘာမှအေးဝမလုပ်ရသေးဘူးတမဲဒီချိန်မှာပထမအဆုံးဖះကကောင်းကြီးပေးတယ်ဟာလေလုယကောင်းကြီးဆိုတဲ့အရင်လုံနိုင်လို့ကောင်းကြီးခံစားရမို့ဖះရဲ့နှလုံးသားကကောင်းကြီးပေးခြင်းလို့သင်ဟာကောင်းကြီးခံစားရတာဖြစ်တယ်အာရမင်းမင်းတစ်နှစ်တာအလုတ်လုပ်တာတော်တယ်ဆိုငါမင်းဘောနပ်စ်ပေးမယ်လို့ဖះပြောတာမဟုတ်ငါမင်းကိုကောင်းကြီးပေးတယ်ဘာလို့လဲဆိုအဲ့ငါရဲ့နှလုံးသားအဲ့ဒါငါရဲ့အလိုတော်ဖြစ်တယ်အဲ့ဒါဖခင်ရဲ့ idea blessing ဆိုတော့ဖခင်ရဲ့ idea ကျမတို့ကဘောက်ကျန်ခန်းကြီးတဲ့အငယ်28မှာကြည့်မယ်ဆိုရင်ဖခင်ရဲ့ကောင်းကြီးပေးတယ်ကျွန်မတို့ခဏလောက်အတူတူကကြည့်ရအချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပလင်ငါးတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတရိတ်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းကြီးပေးတော်မူ၏အာမင်ဖခင်သခင်ကကောင်းကြီးပေးဖခင်ကောင်းကြီးပေးတဲ့အချိန်မှာဘာပါလဲအုပ်ဆိုးကြလော့လို့ပြောတယ်အုပ်ဆိုးဖို့ဆိုတာကောင်းကြီးလို့တယ်လူချို့တွေဘာကြောင့်မအုပ်ဆိုးနိုင်တာလဲကောင်းကြီးမပါလားလို့ကောင်းကြီးလို့တယ်ဆိုတာသူတို့မသိလို့မေစီသူအုပ်ဆိုးဖို့ရန်အတွက်ကောင်းကြီးလိုတယ်ဖခင်ကအဲ့ဒီအတွက်ကောင်းကြီးပေးတယ်ဖခင်သားသမီးတွေသင်ဟာအုပ်ဆိုးနိုင်တယ်အဲ့ဒီအတွက်ဖခင်ကင်ထန်ကနေကောင်းကြီးကိုတောင်းပါဖခင်တဲ့သင်ကောင်းကြီးပေးခြင်းလဲဆိုယုံကြည်ပြီးရဲညင်စွာနဲ့တောင်းပါအာမင်သင်ဟာကြောက်ရွံ့ပြီးနေရမှာမဟုတ်ဘူးသင်ဟာအုပ်ဆိုးခံရမယ့်သူမဟုတ်ဘူးသင်ဟာအုပ်ဆိုးနိုင်တော်သူရန်သူတွေပေါ်မှာအုပ်ဆိုးနိုင်တော်သူဖြစ်တယ်အခြေအနေတွေပေါ်မှာအုပ်ဆိုးနိုင်တော်သူ dominion လုပ်နိုင်တော်သူဖြစ်တယ် hallelujah အာမင်ပြီးတော့ဘုရားကတော့ဘာအတွက်ကောင်းကြီးပေးလဲတိုးပွားဖို့ကောင်းကြီးပေးတယ်မြေကြီးပေါ်မှာညပြဆိုမွေးဖွားပါ multiply လုပ်ပါတိုးပွားပါအသီးသီးပါမိစေသိလားတင်တိုးပွားဖို့ရန်အတွက်တင်လုပ်ငန်းတွေတိုးပွားဖို့ငွေကြေးတွေတိုးပွားလာဖို့အသင်းတော်မှာလူတွေတိုးပွားလာဖို့ရန်အတွက်ဘုရားသခင်စီကနေကောင်းကြီးလို့အဲ့ဒါကျွန်တော်တို့စူးစမ်းမှုနဲ့ပဲလုပ်နိုင်မှာမဟုတ်ကောင်းကြီးအဖြစ်လုပ်နိုင်မှာပြောပါအောင်ကောင်းကြီးလို့ရအာမင်အဲ့တော့ကောင်းကြီးဆိုတာကကျွန်တော်တို့ဘဝမှာဘာပဲလုပ်လို့လိုအပ်တဲ့အဓိကအရင်းမြစ်ဖြစ်တယ်ဖះလေးပေးခြင်းလေအကျုံကျွန်တော်တို့တောင်းရမယ်ဖះခင်စီရနေကိုတော့ကျွန်ုပ်ကိုကောင်းကြီးပေးပါအုပ်ဆိုးနိုင်မှုကောင်းကြီးပေးပါတိုးပွားနိုင်မှုကောင်းကြီးပေးပါအသီးသီးနိုင်မှုကောင်းကြီးပေးပါကျွန်တော်ဘဝကိုဖះထားထားတဲ့ရည်ရွယ်ချက်တွေပြည့်စုံအောင်လုပ်နိုင်ဖို့ရန်အတွက်ကောင်းကြီးကိုလိုအပ်တယ်ဥပမာဆိုပါစို့နိုင်ငံတစ်နိုင်ငံမှာစစ်သားတွေစစ်တိုက်မယ်ဆိုလို့ရှိရင်အဲ့ဒီစစ်သားသူ့လက်နက်သူမဝယ်ရပါကျန်းစာမှာလည်းပြောထားတယ်စစ်တိုက်တဲ့လူကိုလူတွေကနိုင်ငံလူတွေဘာလို့ပေးရလဲဝယ်ပေးရတယ်သူကပြဿနာကိုလေသူလေးရင်ဆိုင်ရသေးတယ်ပင်မလိုက်ပင်မန်းတယ်ပစ္စည်းလေးသူကသူဝယ်ရတယ်ဆိုတော့မဟုတ်တော့အဲ့တော့ဘာလို့ပေးရလဲနိုင်ငံသူ့ကိုထောက်ပံ့ရတယ်ဒီလိုပဲဖခင်ကျွန်တော်တို့မြေကြီးမှာလွှတ်လိုက်တဲ့အခါမှာသူ့ရဲ့ assignment ရှိတယ် hallelujah သူကျွန်တော်တို့ကိုမြေကြီးမှာထားတဲ့ရည်ရွယ်ချက်ရှိတယ်လောကသားတွေခရစ်တော်ကိုတည်လာဖို့ရန်အတွက်ဖြစ်တယ်အဲ့ဒီတော့ဘုရားကဘာမှမထောက်ပံ့မင်းနဲ့ကျမတို့မြေကြီးမှာထားမယ်လို့သင်ထင်လားကျမတို့လို့မထင်ကျမတို့ဘုရားသခင်ကကျမလိုအပ်တဲ့အရာတွေထောက်ပံ့ပေးမယ်ကောင်းကြီးမင်္ဂလာအပြင်ထောက်ပံ့ပေးမယ်ကျမအမှုဆောင်မှုတော့ဘုရားသခင်ကောင်းကြီးပေးမယ်
လူတွေခရစ်တော်ရဲ့ဧဝံဂေလိစကားကြားရဖို့ရတဲ့ဘုရားခင်ကောင်းချီးပေးမယ်။ဘုရားခင်ဘုန်းထင်ရှားဖို့ရတဲ့ဘုရားခင်ကောင်းချီးပေးမယ်။ဟာလေလုယ။ကျမတို့ကောင်းချီးခံစားရတာဟာဘုရားဘုန်းထင်ရှားစေတာဖြစ်ပါတယ်။ကျမတို့ကြည်လိုက်မွဲသေးကောင်းချီးမရှိဘာလို့လို့အစင်မပြေတစ်ချိန်လုံးရှုံးနေဆိုဘုရားခင်ဘယ်လိုဖြစ်လို့ကျမတို့ကဘုန်းကြီးခြင်းဂုဏ်ပြုခြင်းပေးလို့ရမလဲ။လူတွေကကျမတို့ကြည့်ရခါဘုရားအသက်ရှင်နေဆိုတော့ဘယ်လိုမြင်ရမှာလဲ။ဘုရားအဲ့လိုမဖြစ်စေခြင်းကျမတို့လည်းကျွန်တော်ကောင်းကြီးပေးခြင်းလားကျမတို့ကောင်းကြီးခံစားရရင်လူတွေကဖယားကိုမြင်ပြီးတော့ဖယားကိုချီးမွမ်းလာကြမှာဖြစ်တယ်ဟုတ်တယ်စာရာကြီးရဲ့ဖယားတကယ်အသက်ရှင်တယ်စာရာကြီးဟာဘာမှမဟုတ်ပေမဲ့ဒီလောက်ကောင်းကြီးခံစားရတာသူ့တက်တာမှာဖယားရဲ့မျက်နှာသာဒီလောက်ရှိရဖယားသခင်အသက်ရှင်တယ်ဆိုတော့ငါတို့ယုံတယ်ဟာလေလုယာဟာလေလုယာအာမင်မိတ်ဆွေသင်ကောင်းကြီးခံစားတာဖယားဘုန်းတော်အတွက်ဖြစ်တယ်အဲ့ကောင်းကြီးခံစားဖို့တော့မရှက်ပါနဲ့ကောင်းကြီးခံစားရတဲ့အရာကျေးဇူးတော်ချီးမွမ်းမှုမရှက်ပါနဲ့လူတွေရှေ့မှာတတ်သိခံမှုရံတော့မရှက်ပါနဲ့အဲ့ဒါဖယားကိုဘုံပေးနေတာဖြစ်တယ်ဖယားရဲ့ဘုံတော်ကိုထင်ရှားစေတာဖြစ်ပါတယ်အာမင်ပြီးတော့ကောင်းကြီးခံစားဆိုရဲအသက်တာဖယားသခင်အလိုတော်ပြည့်စုံဖို့ရံတော့ကျွန်တော်တို့မဖြစ်မနေအသက်ရှင်ရမယ်အသက်တာမျိုးဖြစ်ပါတယ်အာဗြဟံကိုဖယားခေါ်တဲ့အခါမှာငါမင်းကိုကောင်းကြီးပေးမယ်ဣဇက်ကိုခေါ်တဲ့အခါမှာပြောရစကားငါမင်းကိုကောင်းကြီးပေးမယ်ယာကုပ်ကိုဖယားခေါ်တဲ့အခါငါမင်းကိုကောင်းကြီးပေးမယ်ဖယားဘာကြောင့်မလို့သူလူတွေကိုခေါ်တိုင်းခေါ်တိုင်းမှာကောင်းကြီးပေးမယ်ဆိုရဲအရာနဲ့ခေါ်ရတာလေဟုတ်ပါတယ်နံပါတ်1အနေနဲ့ तू ကကောင်းကြီးပေးခြင်းနဲ့ဖခင် तू ဘက်ကနေအမြဲတမ်းကောင်းကြီးဆိုတာအစပြုတော်ဖခင်ဖြစ်တယ်ဒါပေမဲ့မိတ်ဆွေသိလားဘာလို့ဖခင်ကောင်းကြီးပေးခြင်းလဲဆိုလို့ရှိရင် तू လှုပ်စေခြင်းနဲ့အရာတွေလှုပ်ဖို့ရန်အတွက်ဒီလူတွေဟာမရှိမဖြစ်ကောင်းကြီးမင်္ဂလာကိုလိုတယ်ဆိုတာဖခင်သိတော်ကြအဲဒါကြောင့်အာရန်လည်းကောင်းကြီးပေးတယ်အာဗြဟံကောင်းကြီးပေးတယ်ဣဇက်ကိုကောင်းကြီးပေးတယ်ယာကုပ်ကိုကောင်းကြီးပေးတယ်နောအေးကိုကောင်းကြီးပေးတယ်ဟာလေလုယာအာမင်နောက်ပြီးတော့ကောင်းကြီးမင်္ဂလာဆိုတာကျမတို့ရဲ့အမွေအမွေလို့ပြောရခါကဘာဥဂရိကဖခင်ခင်အာရန်နဲ့အေးဝပေးခဲ့တဲ့အမွေဒီနေ့အတွက်လေကျမတို့အတွက်အမွေဖြစ်တယ်အာမင်ဟာလေလုယာကျမတို့ယေရှုခရစ်တော်အဖင်အာရန်ရဲ့အမျိုးနွယ်တွေဖြစ်လာပြီအာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာအမွေကိုကျမတို့လည်းခံရပြီအာဗြဟံဘာကောင်းကြီးခံစားရလဲဖခင်ခင်သူ့ကိုပေးတဲ့ကောင်းကြီးမင်္ဂလာကဘာကြံခန်းကြီးဆက်နှစ်မှာကျမတို့မြင်ရတယ်လူမျိုးကြီးဖြစ်စေမယ်တင့်ကိုကောင်းကြီးပေးတဲ့သူငါကောင်းကြီးပေးမယ်ဖခင်ခင်အာဗြဟံကိုပေးတဲ့ကောင်းကြီးတွေဟာဒီနေ့ကျမတို့အတွက်လည်းဖြစ်လာပြီအဲ့ဒါမှတည့်ရက်မှာအမျိုးသမီးတယောက်အသက်16နှစ်လောက်ခါကုန်းတဲ့အမျိုးသမီး तू ကခါကုန်းပြီဒီလိုပဲအမြဲတမ်းနေရတယ်ဒါပေမဲ့ယေရှုကသူ့ကိုဥပုံနေမှာကျမ်းမာစီအဲ့လိုကျမ်းမာစီလို့ဖာရိရှဲတွေကျမ်းတဲ့ပုဂ္ဂိုလ်တွေကမကြိုက်ဘာလို့ဥပုံနေမှာမင်းကနမိတ်လက္ခဏာလောက်ရတာလေဒါဖခင်ရဲ့မောရှေပြည့်ညက်တိကျမ်းကိုမင်းဟာစန့်ကျင်တယ်ဆိုပြီးတော့ပြောကြတယ်အဲ့ဒီခါမှာယေရှုပြန်ပြောတဲ့စကားကဘာလဲဆိုတော့လုကာခန်းကြီး17မှာအငယ်16မှာကျမတို့မြင်ရတယ်16နှစ်ပတ်လုံးစာရန်ချီနှောင်သောအာဗြဟံဤသမီးဖြစ်သောဤမိန်းမကိုဤချီနှောင်ခြင်းမှဥပုံနေနိုင်မလွတ်ရသလိုသဘောရယေရှုကပြောတယ်ကျမ်းမာခြင်းဆိုတာဒီသမီးအတွက်ပဲအာဗြဟံရဲ့သမီးဖြစ်တဲ့အတွက်အဲ့ဒါသူ့ဥစ္စာသူ့အမွေကျမ်းမာခြင်းဟာဒီအမျိုးသမီးရဲ့အမွေဖြစ်တယ်အာဗြဟံအမျိုးဖြစ်တဲ့အတွက်ကြောင့်မိစေသိလားကျမ်းမာခြင်းကောင်းစားခြင်းကောင်းကြီးမင်္ဂလာအမွေတွေဟာကျမတို့ရဲ့အမွေတွေဖြစ်တယ်အာဗြဟံရဲ့အမျိုးဖြစ်တဲ့ကျမတို့ ਨੇ ဆိုင်တယ်အာမင်အဲကြောင့်ကျမတို့အမြဲတမ်းเนาะဆရာမကြီး Marilyn Hickey ကအမြဲတမ်းပြောတဲ့အရာဘာလဲဆိုလို့ရှိရင် Healing is for the bread of children ကျမကျင်းဆိုတာဖခင်သားကလေးတွေရဲ့ဖခင်ရဲ့သားသမီးတွေရဲ့အစာဖြစ်တယ်ယေရှုကဒါကြောင့်မလို့လေခါနာအမျိုးသမီးကိုပြောတာလေသားတွေရဲ့အစာကိုခွေးကိုမပေးဘူးသားတွေရဲ့အစာဘာလဲကျမချင်းကောင်းကြီးမင်္ဂလာအဲ့ဒါသားရဲ့အစာဖြစ်တယ်ပြောပါအောင်အဲ့ဒါငါရဲ့အစာအဲ့ဒါငါရဲ့အမွေအဲ့ဒါငါကိုဖျားပေးထားတဲ့ right this is my birthright အမေဒါငါရဲ့အမွေဖြစ်တယ် hallelujah အမေဒါကြောင့်မလို့ရဲရင်စွာလာပါရဲရင်စွာလာပြီးတော့တောင်းပါကြောက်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 နဲ့မတောင်းပါနဲ့ဒါသားသမီးဆိုတဲ့အမြင်နဲ့ကိုဖျားရှိမှမြင်ပြီဖျားငါ့ကိုကောင်းကြီးပေးခြင်းနဲ့ငါကောင်းကြီးကိုတောင်းလို့ဖျားစိတ်ဆိုးမှာမဟုတ်ဖျားကျေနပ်တယ်တောင်းစီခြင်းသာကြပါတောင်းစီခြင်းသာကြပြီငါဒါကြောင့်မလို့ဖះရှိမှတောင်းတယ်ဒါကြောင့်မလို့ရာဘက်ကအဲ့လိုပုံစံနဲ့လာပြီးတော့ဖះရှိမှသူတောင်းတယ်ကိုရောကျွန်တော်ကိုအစင်ကောင်းကြီးပေးပါအမြဲတမ်းကောင်းကြီးပေးပါလုံလီသမီးမှကောင်းကြီးပေးပါဒီလိုပဲရာကုတ်လည်းတစ်ချိန်တော့ဖះနဲ့နဘန်းလုံးပြီးပြောတယ်ကိုရောကျွန်တော်ကောင်းကြီးမပေးရင်ကျွန်တော်မလှုပ်ဘူးအဲ့လိုပြောခဲ့တဲ့လူတွေကိုဖះဘယ်တော့မှစိတ်ပျက်စေလို့လဲစိတ်မပျက်စေပါဘူးရာကုတ်ကိုဖះကောင်းကြီးပေးတာပဲမဟုတ်ဘူးလားသူ့ကိုပြောတယ်မင်းကလူကိုတော့ဖះကိုမင်းကဲတော့ပြန်၍နိုင်ပြီအာမင်ကောင်းကြီးမင်္ဂလာအတွက်ဖះစီမှာတောင်းတဲ့အခါဖះကဘယ်တော့မှသူ့ကိုစိတ်တမကြစေဘူးသူ့ကိုစိတ်ပြတ်စွာနဲ့အိမ်မပြန်စေဘူးကောင်းကြီးပေးတဲ့ဖះခင်ဖြစ်တယ်အာမင်ဒါပေမဲ့ဆိုရင်တိပါကျမတို့ဟာကောင်းကြီးမင်္ဂလာဆိုတာကျမတို့ရွေးချယ်ရတာဖြစ်ပါတ
ဖရကျွန်မတို့ရှိမှဂျင်းချင်းနဲ့ကောင်းကြီးနှစ်ခုကိုချထားပေးတယ်ဘာကိုရွေးမလဲလူချို့တွေကအမင်္ဂလာပဲရွေးကြဂျင်းချင်းကိုပဲရွေးကြငါဘွားတော့စိတ်ပျက်စရာကောင်းတယ်ငါတော့စီးရဲမှာပဲငါတော့ဒုက္ခခံစားမှာအဲ့ဒါကိုပဲတို့ကရွေးကြအဲ့ဒါကိုပဲပို့ပြီးတော့ခုံမင်းတယ်အဲ့ဒါကိုပဲပို့ပြီးတော့ချစ်ကြတယ်ခရီးရန်ဖြစ်တဲ့အတွက်ငါအနှိမ့်ဆက်ခံမယ်ငါအမြဲတမ်းဒုက္ခရောက်မယ်အဲ့ဒီ mindset နဲ့သွားတဲ့အတွက်တို့ဘွားမှာတကယ်ပဲဖြစ်လာဘာဖြစ်လို့လဲဆိုတော့ကောင်းကြီးမင်္ဂလာဆိုတာကျမတို့ဘက်ကနေရွေးချယ်ရတဲ့အရာဖြစ်ပါတယ်တရားဟောချမ်းခန်းကြီး30အငယ်15မှာပြောထားတယ်ဒီလိုကြည့်ပါတော့အသက်ရှင်ခြင်းချမ်းသာနှင့်တည်ခြင်းဆင်းရဲတို့ကိုသင်ရှိမှာယနေ့ငါထား၏အသက်ရှင်ခြင်းချမ်းသာနဲ့တည်ခြင်းဆင်းရဲမိတ်ဆွေဘယ်ရောက်ရွေးကြလဲချမ်းသာခြင်းရွေးမလားဆင်းရဲခြင်းရွေးမလားအသက်ရှင်ခြင်းရွေးမလားတည်ခြင်းရွေးမလားသင်ရှိမှာငါချထားတယ်ကျမမိတ်ဆွေတို့ဆုတောင်းပေးတယ်သင်မှန်ကန်တဲ့အရာကိုရွေးတဲ့သူဖြစ်ပါစေအာမင်ဟာလေလုယာဝင့်ခမောင်းငါအသက်ရှင်ခြင်းရွေးတယ်ငါချမ်းသာကိုရွေးတယ်အာမင်ဖျားခင်မိတ်ဆွေကိုမြင်နိုင်ဖို့ရန်တော့မာစားပါစေ။ဟာလေလုယာ။ဒါကြောင့်မလို့ယာဘက်ကသူ့ရဲ့ညီကိုတွေအားလုံးထက်အသေးရှိတဲ့လူဖြစ်ခဲ့တဲ့ထူးဆန်းတဲ့လူဖြစ်ခဲ့တဲ့စံစာအုပ်ထဲမှာပါတဲ့သူဖြစ်ခဲ့တဲ့သူ့ရဲ့အမေဘသူလေးဆိုတာမပါဘူး။သူ့ရဲ့ဦးလေးတို့သူ့မောင်မမတို့နာမည်တခုမှမပါဘူး။သူတော်မဘသူစီကမွေးလာလဲဆိုတာမသိရ။ဒါပေမဲ့ကျမတို့သိရတဲ့အရာတစ်ခုကသူကနောက်မှာဣသရေလရှင်ဘုရင်တွေရဲ့ဖခင်တယောက်နော်။အဲတကယ်ပဲလေးစားတဲ့လူတယောက်ဖြစ်လာတယ်ဆိုတာကျမတို့မြင်ရတာဖြစ်တယ်။ဒါကြောင့်မလို့ဒီယာဘဲရဲ့အသက်တာဟာ तू ကဘယ်သူကနေမွေးလာလဲဆိုတော့ तू မသိရဘူး။ဒါပေမဲ့သူ့ထဲကနေမွေးဖွားလိုက်တဲ့အရာတွေကတော့ထူးခြားတဲ့အရာတွေဖြစ်လာတယ်။အာမင်မိတ်ဆွေတစ်အတိတ်ကအရာတွေဘာတွေနဲ့ဖြစ်ခဲ့လဲဘာတွေနဲ့အစပြုတ်ခဲ့လဲဆိုတာအရေးမကြီးပါဘူး။တစ်အနာဂတ်မှာသင်ဘယ်လိုမျိုးအဆုံးသတ်မလဲဆိုတာပို့ပြီးတော့အရေးကြီးတာဖြစ်တယ်။အဲ့ဒီအတွက်ကောင်းကြီးမင်္ဂလာကိုရဲရင်စွာနဲ့တောင်းလျှောက်ပါ။ဟာလေလုယာ။သင်ဘွားဘုသူကပဲချိန်စဲချိန်စဲပါစေ။သင်ဘွားကိုသင်မချိန်စဲဖို့လိုတယ်။သင်ဘွားကိုဖျားသခင်ကောင်းကြီးပေးခြင်းလေဆိုသိပြီးတော့ကိုယ့်ကိုယ်ကောင်းကြီးပေးဖို့ရန်အတွက်လိုတယ်။အာမင်။လူတွေချိန်စဲပေမဲ့ကောင်းကြီးခံစားရဖို့ရန်အတွက်ဆုတောင်းတက်ဖို့ရန်အတွက်လိုတယ်။အာမင်။ဟာလေလုယာ။အာမင်။ရဲရင်ခြင်းနဲ့ဆုတောင်းပါ။အပြင်ကသတ်မှတ်ချက်တွေကြောင့်လူတွေရဲ့သတ်မှတ်ချက်တွေကြောင့်သင်ယုံကြည်ဖို့ရန်အတွက်မရက်တက်လိုက်ပါနဲ့။အာမင်။ဒုတိယအနေနဲ့သူ့ရဲ့ဆူတောင်းချက်ကတော့ဘာလဲဆိုရင်ကျွန်တော်ရဲ့နေရာကိုကျေဝန်းစီပါကျွန်မထင်ပါတယ်ရဘက်ကလူတွေကသူ့ကိုမောင်နာကျင်လို့ပြောမောင်ဒုက္ခလို့ပြောဂျိုးမွေတယ်လို့ပြောဆိုတော့သူလည်းသွားစီနေရာသိမ့်မရှိဘူးဖြစ်ပါလိမ့်မယ်လူတွေချစ်ခင်ခြင်းသူမခံရတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်ရင်လည်းသူ့ရဲ့အားငယ်ခြင်းတွေစိတ်ပျက်ခြင်းတွေကြောင့်မလို့နေပေတော်တော်များများကိုသူဟာမပေါက်ရဘူးဖြစ်နေဒီထဲမှာဘယ်နည်းရောက်ကအဲ့လိုခံစားရလဲဘယ်သူမှကိုယ့်ကို limit လောက်တာမဟုတ်ကိုယ့်ကိုယ်ကို limit လောက်ထားတာကိုယ့်ဘကိုယ် confine လောက်ထားတာဒီထဲမှာပဲငါနေနေရတယ်ဒါပေမဲ့ယာဘက်ကအဲ့ဒီနာသူ့နေရသူ့အဲ့ဒီနေရမှာပဲသူအဆုံးမတက်လိုက်သူဘဝကို तू ကျေဝန်းစေဖို့ရန်အတွက်ဆူတောင်းတယ်ဒီနေ့မှာချို့လူတွေဒီဆူတောင်းကိုစပြီးတောင်းဖို့ရန်အတွက်လိုပြီးဖြစ်တယ်ခင်ဗျားကသူ့တောင်းစေခြင်းနဲ့ကိုလိုကျွန်ုပ်ရဲ့နေရကိုကျေဝန်းစေပါအဲ့လိုပြောလို့ကိုရကျွန်တော်အိမ်ကိုကျေစီပါလို့ပဲပြောတာမဟုတ်ပါတောင်းလို့လည်းရပါတယ် okay သင်အိမ်ကိုအိမ်ကျင်းနေလို့ကိုရအိမ်ကျေကျေပေးပါသင်ဆုတောင်းခြင်းနဲ့မြေကျေကျေပေးပါဆုတောင်းခြင်းနဲ့ရပါတယ်ဒါပေမဲ့ရဘဲဆုတောင်းကတော့ကျမတင်တာအဲ့လောက်ပဲမဟုတ်သူပြောခြင်းတဲ့အရာကကိုရကျွန်တော်ကိုနေပေရီများဆိုမှလွှမ်းမိုးနိုင်တဲ့ခွင့်ပေးပါကျွန်တော်အခုလောလောဆယ်မှာဒီပဝင်းကျင်မှာပဲလွှမ်းမိုးနိုင်သေးတယ်ဒါပေမဲ့နောက်မြို့တွေမှာပါလွှမ်းမိုးနိုင်တဲ့အခွင့်အပေးပါ hallelujah ကိုတော့ကျွန်တော်ကောင်းချီးပေးပါကျွန်တော်နေရာကိုကျေဝန်းစီပါကိုတော့နိုင်ငံတော်အတွက်ကျေပြန့်စွာကျွန်တော်လှုပ်ချင်သေးတယ်အာမင်ဘယ်နည်းကစဉ်းစားလဲကိုတော့ကျွန်တော်နိုင်ငံတော်တက်လှုပ်တာအရင်ကျင်းသေးတယ်ကျွန်တော်ဒီလောက်ပဲမလှုပ်ချင်ဒီထက်ကျေပြန့်စွာကျွန်တော်လှုပ်ချင်တယ်ရက်ွက်တစ်ခုမှာပဲလူတွေကိုကောင်းချီးဖြစ်စေတဲ့သူအနေနဲ့မဟုတ်ဘဲနဲ့နိုင်ငံလုံးကျွတ်အတွက်ဘုရားခင်အတွက်ကောင်းချီးဖြစ်တဲ့သူဖြစ်ချင်တယ်နိုင်ငံတကာအတွက်ကောင်းကြီးဖြစ်တဲ့သူဖြစ်ချင်တယ်အာမင်တကယ်မှကျွန်မဖခင်နဲ့တူစကားပြောနေရင်းနဲ့ဖခင်ကကျွန်မပြောတဲ့ကိုရောယေရှုတင်တယ်သမီးတို့ဒီလောက်ထိလှုပ်ခွင့်ပေးလို့ယေရှုတင်တယ်ကျွန်မပြောတဲ့အခါဖခင်ကဘာပြောလဲဆိုတော့ဆာရာကြီးမင်းကယေရှုတင်တတ်တဲ့အတွက်ကြောင့်မင်းရဲ့ ministry ကိုငါနိုင်ငံတကာကိုကျေပြန့်စေမယ်ဖခင်ကကျွန်မကိုပြောလာအိမ်မအဖြစ်နဲ့စကားပြောတယ်ယူပါယုံအဖြစ်ဖခင်ကစကားပြောတယ်ကျွန်မအမှတိလာတဲ့အရာပါလဲဆိုတော့ကျွန်မကိုဖခင်ကမလေးရှားတိုင်းနိုင်ငံသားအတွက်ပဲခေါ်တာမဟုတ်
ဖခင်ကကျွန်မနိုင်ငံတကာအတွက်ခေါ်တယ်နိုင်ငံတကာကောင်းကြီးဖြစ်ဖို့ရန်အတွက်ကျွန်မယူပါယုံထားရမယ်အရင်တော့ကမလေးရှားအတင်းတော့ကြီးထွားလာဖို့ပဲကျွန်မယူပါယုံရှိအခုတော့ကျွန်မရဲ့ယူပါယုံကနိုင်ငံတကာမှာဖခင်ရဲ့အမှုတော်လုပ်ငန်းတာ၍ကျယ်ပြန့်မှုရန်အတွက်ကျွန်မယူပါယုံစပြီးတော့ထားလာတယ်အမေမိတ်ဆွေကျမတို့ဘုရားခင်ကျမတို့ယူပါယုံတွေကိုချိန်စီခြင်းတယ်ဒီထက်မကထပ်ပြီးတော့ဘုရားခင်ပေးခြင်းတဲ့အရာတွေရှိနေသေးတယ်အမေအရေးကြီးတာကျမတို့ရဲ့အသွေးခေါ်အရင်ပြောင်းလဲရမယ်ကျမတို့စာငတ်မှုပြောင်းလဲရမယ်အရင်ဆုံးအပြစ်မှာအပြောင်းလဲတွေမဖြစ်လာခင်မှာနှလုံးသားထဲမှာအရင်အပြောင်းလဲဖြစ်ဖို့လိုတယ်ယာဘက်ကအပြစ်မှာအပြောင်းလဲမဖြစ်ခင်မှာသူ့နှလုံးသားထဲမှာပြောင်းလဲဖြစ်လာတယ်ကိုတို့ဒီလောက်ပဲမဟုတ်ဘူးကျွန်တော်ဒီထက်မကလှုပ်ခြင်းသေးတယ်ကြေဝန်းစေပါကျွန်တော်ကိုချဲ့ပေးပါကျွန်တော်ဒီထက်မကပို့ပြီးတော့လှုပ်လုတ်ချင်သေးတယ်မိတ်ဆွေတိလားကျမတို့ဖျားကဲ maintenance ministry ပေးထားတာကိုဟုတ်ပါ breakthrough ministry ပေးထားတာဖြစ်တယ် maintenance ministry ဆိုတာရှိတဲ့အရာလေးပဲထိန်းသိမ်းပြီးမပြောက်သွားအောင်မပြက်သွားအောင်ပြုပြင်နေတာ maintenance လုပ်ရအဲ့ဒီအလုပ်ကိုဖျားကျမတို့ပေးထားတာမဟုတ်ဘူးဖျားရဲ့နိုင်ငံတော် maintenance လုပ်ပါလို့မပြောထားဘူးဒီနေ့တကောနိုင်တိုးပွားခြင်းရှိရမယ် hallelujah ဖျားရဲ့နိုင်ငံတော်ဟာbreakthrough ဖြစ်နေရမယ်ရန်သွင်းနယ်နမိတ်တွေကိုကျမတို့ကသိမ်းပိုက်နေရမယ်ထိုးပေါက်နေရမယ်ခရစ်တော်မသိသေးတဲ့နယ်ပယ်တွေမှာကျမတို့ကဆက်လက်ပြီးတော့ထိုးပေါက်နေရမှာဖြစ်တယ်အာမင်ပြောပါငါ maintenance ministry လုပ်မှာမဟုတ်ငါ breakthrough ministry လုပ်မှာဖြစ်တယ် hallelujah ဖခင်ကျမတို့သူ့ရဲ့နိုင်ငံတော်ကျေပြန့်စေဖို့ရန်အတွက်ယူပါယုံထားစေခြင်းနဲ့အာမင်ကျေပြန့်စွာမလုံနိုင်ခင်မှာအရင်ဆုံးကျေပြန့်တဲ့ယူပါယုံအရင်ရှိပါကျေပြန့်တဲ့လုပ်တွေကိုကျမတို့အစမပြုခင်မှာကျေပြန့်စွာနဲ့ယူပါယုံနေကျမတို့ရှိထားဖို့ရအတွက်လိုနေပြီဖြစ်တယ်။စပြီးတော့ရဘက်လိုပဲဆူတောင်းဖို့လိုနေပြီ။လူတွေကတော့သူတို့ကြိုက်တဲ့အရာကိုတင့်ကိုလှုပ်ခိုင်းတင်သူတို့ကြိုက်တာထပ်ပို့ပြီးလှုပ်ရင်မကြိုက်တော့ဒါပဲလှုပ်ပါ။ကျမတို့ကလည်းတစ်ခါလေးမှသူတို့နဲ့အဆင်ပြေခြင်းနဲ့အတွက်ကြောင့်ပါလေဒါပဲလှုပ်ဒီဟာကိုပဲသူတို့ကြိုက်တဲ့ပုံစံလေးနဲ့ပဲဆက်လုပ်နေ။အမေကျွန်မမေးခြင်းလေ။လက်ရှိခြေနေမှာပဲ comfortable ဖြစ်နေတဲ့လူတွေ။ဖះကိုမေးဘူးလား။ကိုရောကျွန်တော်ဘာထပ်လုပ်စေချင်လဲ။ကိုရောကျွန်တော်ဘာဆက်လုပ်စေချင်လဲ။မေးဘူးလား။ဖះကိုမေးဖို့ကျွန်တော်လိုအပ်တယ်။ဖះကလည်းသင်ရဲ့အထဲမှာရှိနေတဲ့ potential သင်ရဲ့အထဲမှာရှိနေတဲ့ဖြစ်နိုင်စွမ်းကို तू မြင်တယ်။ကျမတို့လည်းမြင်ဖို့လိုတယ်။ဘာမစိုးဖြစ်နိုင်လဲ။တင့်အပြင်ဘာမစိုးဖြစ်နိုင်လဲ။ကြီးမကျေပြန့်တဲ့အရာတွေဖြစ်လာနိုင်တယ်။ hallelujah ။လူတစ်ယောက်ကတိတ်ကိုပညာရှိတယ်ဆိုရင်သူဟာအကဲခတ်တဲ့လူတစ်ယောက်မှန်တယ်ဆိုရင်လူတွေမဝယ်တဲ့နေရာမှာနော်လူတွေကဒီအိမ်ကြီးကတိတ်မလှဘူး။ဒါပေမဲ့အဲ့လူကဒီအိမ်ဟာပြင်လိုက်လို့ရှိရင်တိတ်ကိုလှပတဲ့အင်ကြီးဖြစ်လာမယ်အဲ့ခါမှာပြန်ရောင်းရင်အမြိုင်းကအကျိုးအမြတ်ရှိမယ်ဆိုတာသူဟာအကဲခတ်တတ်တယ်ဆိုရင်လူတွေမမြင်တဲ့အခြေအနေကိုသူဟာလက်ခံမယ်ပြီးရင်အဲ့ဒါကိုသူဟာမလုပ်လိုက်မလဲပြုတ်ပြန်လိုက်မယ်ပြုတ်ပြန်ပြီးရင်သူဟာပြန်ရောင်းလိုက်တဲ့ခါမှာသူအကျိုးအမြတ်တွေအများကြီးရလာတယ်မြင်တဲ့ပုံသိအရေးကြီးရဲ့မြင်နေဆိုရင်သူများမရတဲ့အကျိုးအမြတ်တွေအများကြီးကျမတို့ရနိုင်တယ်ဒါမဲ့ကျမတို့ဟာကိုယ့်ရဲ့တတ်တာငါတလောက်လေးပါပဲတော့ပဲငတိထပ်ပို့ပြီးတော့ဘာမှမဖြစ်နိုင်အဲ့တော့စိတ်တကြတယ်ဒီနေ့ကိုဘွားကိုစိတ်တကြမနေပါနဲ့အလားလာကိုမြင်မှာဘာမစိုးဖြစ်နိုင်တဲ့သင်ရဲ့သက်တာတွေကနေဘုရားရှင်တင့်ကိုကြီးမားစွာအသုံးပြုနိုင်တယ်ဟာလေလုယာအာမင်မုံငါလုံးနဲ့ငါးနှကောင်တော့လူ9000စားလို့ရအောင်ဘုရားကျွေးနိုင်တယ်ဆိုသင်ရဲ့သက်တာအပြည့်လေလူတွေများစွာကောင်းကြီးရဖို့ဘုရားလုံနိုင်တာဖြစ်ပါတယ်ပြောပါဦးငါသက်တာတွေကနေဘာမစိုးဖြစ်လာနိုင်တယ်အမေအလူကြိုက်ပဲမလုပ်ပါနဲ့ဖះကြိုက်တာကိုလုပ်ပါဖះခင်ဘောင်မခတ်ပါနဲ့ဖះခင်ဒီထက်မကတင့်ကိုပို့လုပ်စေခြင်းနဲ့အာမင်ဖះခင်ကြိုက်တဲ့ဘဝတွေမှာလမ်းလျှောက်ဖို့အတွက်ဆုံးဖြတ်ပါလူတွေကြိုက်တဲ့ဘဝတွေမှာပဲလမ်းလျှောက်ဖို့မစင်စားပါနဲ့ဖះကြိုက်တဲ့ဘဝတွေမှာလမ်းလျှောက်ပါနောက်ပြီးတော့ကျမနားလေစေခြင်းနဲ့ကျေဝန်းခြင်းတဲ့သူတွေကအမြဲတမ်းမှာအနိုင်အထက်ဖွင့်ရတာဖြစ်တယ်အမြဲတမ်းမှာကြေဝန်းခြင်းဟာ tension နဲ့အတူတူလာတယ်။တည်ကွင်းတကွင်းကိုသင်ကြေအောင်ချဲ့ခြင်းနဲ့ expansion လုပ်ခြင်းနဲ့ဆိုဘာလုပ်ရလဲ tension ထဲရ tension ဆိုပါလေဆွဲရတင်းမာသွားတင်းမာသွားမှပဲမဖြစ်လာလေဒီတည်ကွင်းကပြန်လှုပ်လိုက်ရင်အရင်ထက်ပိုပြီးတော့ကြေသွားတယ်ဟုတ်လားဒီထက်ပိုပြီးတော့သင်တင်းမာအောင်ထပ်ဆွဲတယ်ဆွဲလိုက်ပြီးတော့ပြန်လှုပ်လိုက်ရင်အရင်ကထက်ပိုပြီးတော့သူကဖြည်းဖြည်းကြီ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 းလာ
အမြဲတမ်းမှကျမတို့ဟာ expansion လုပ်တဲ့အခါတင်းမာမှုတွေကြုံရတယ်။စာရနိုင်ငံနဲ့ဖျက်နိုင်ငံဆိုင်ပြိုင်တိုက်လှန်တာဖြစ်တဲ့အတွက်ကြောင့်တင်းမာမှုတွေကြုံရတယ်။အနိုင်ထက်ပြုခြင်းတွေကြုံရတယ်။တိုက်ပွဲတွေကြုံရတယ်။ဒါပေမဲ့အဲ့ထဲမှာအလျှော့မပေးပါနဲ့။အနိုင်ထက်ပြုပါ။ hallelujah အာမင်။မိခါအခန်းကြီးနှစ်အငယ်73မှာပြောတယ်မိခါအနာဂတိကျမ်းခန်းကြီးနှစ်အငယ်73မှာအနိုင်အထက်ဖွင့်တော်သူသည်သူတို့ရှေ့မှာသွား၏သူတို့သည်လည်းအနိုင်အထက်ဖွင့်၍တကားဝါဖြင့်ရှောက်သွားကြ၏သူတို့ရှင်ဘီယံသည်သူတို့ရှေ့မှာသွား၍ထာဝရဘုရားသည်လမ်းပြတော်မူ၏ဒီမှာအနိုင်အထက်ဖွင့်တော်သူဆိုတာကဘယ်သူတွေကိုပြောရလဲဘုရားသခင်နဲ့သူ့ရဲ့တက်ကိုပြောတာအာမင်ဘုရားသခင်သည်ကျမတို့ရဲ့ရှေ့မှာရှောက်သွားမယ်သူတို့သည်လည်းအနိုင်အထက်ဖွင့်၍တကားဝါဖြင့်ရှောက်သွားကြ၏သူတို့သည်ဆိုတာဘယ်သူလဲကျမတို့ကိုပြောတာဖျားရင်ကျမတို့ရှေ့ကနေအနိုင်ထက်ပြုမယ်ဒီနေ့အနိုင်ထက်ပြုတယ်ဆိုရန်သူတွေကိုအနိုင်ထက်ပြုအနိုင်ထက်ဆိုတာကယုံကံမှုရှိတယ်ပြီးရင်နော်ဆုံးမခြင်းဟလာအားစိတ်ထုတ်ခြင်းဒါတွေကိုပြောတာဖြစ်တယ်ဖျားသခင်ဒီကျမတို့ရှေ့ကနေရှောက်သွားမယ်အဲ့ဒီနောက်မှာကျမတို့ဒီလေအနိုင်ထက်ဖွင့်ရမယ်အနိုင်ထက်ဖွင့်ရမယ်လူချို့တွေကဘဝမှာ tension ကိုမလိုခြင်းဒီ tear out မလိုခြင်းအားစိတ်ထုတ်ခြင်းကိုမလို့ခြင်းသူများတစ်ပို့ပြီးတော့မကြိုးစားခြင်းသူများတစ်ပို့ပြီးတော့အဖိုးခမပေးခြင်းဒါကြောင့်မလို့သူတို့ဘဝလေသူများနဲ့အတူတူပဲပို့ပြီးတော့ကျေပြန့်လာတယ်ဆိုတာမရှိသူတို့ရဲ့နေပယ်တွေကကျေဝန်းလာတယ်ဆိုတာမရှိဒီနေ့ကျမတို့အနိုင်အထက်ပြုတ်သောသူတွေဖြစ်ပါစေအာမင်ယန်သူကိုယန်သွေးနေနမိတ်တွေကိုအနိုင်ထက်ပြုတ်ခြင်းအပြင်တကားတွေကိုကျမတို့ဖွင့်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျမတို့ DNA ထဲမှာကအနိုင်ထက်ပြုတ်နိုင်တဲ့အင်အားကပါလာပြီးသားပဲကျမတို့ကခံပြီးတော့သူများတကူလှုပ်လိုက်တာနဲ့အမ်ကြောက်လိုက်တာခံလိုက်ရပြန်ပြီးဆိုတာမျိုးအဲ့ဒီထဲမှာမပါခဲ့ပါဖခင်ကျမတို့ရဲ့အထက်မှာအနိုင်ထက်ပြုတ်နိုင်တဲ့စွန့်အောင်ပြီးပြီးသားရန်သူကကိုယ်လှုပ်လို့ရှိရင်ပြန်လေတွန်းလှန်နိုင်တဲ့စွန့်အောင်ပြန်လေပြီးတော့တိုက်ခိုက်နိုင်တဲ့စွန့်အောင်ဖခင်ကကျမတို့ရဲ့အထက်မှာထည့်ပေးပြီးသားဖြစ်တယ်ဥပမာဣသရေလလူတွေအေဂုတုပြည်မှာညင်စဲခံရတဲ့ကလေးတွေဟုတ်လားမွေးလာတာနဲ့ညစ်ထဲမှာပြစ်ဖို့ရန်အတွက်လုပ်တယ်မွေးတာနဲ့တတ်ဖို့ရန်အတွက်လုပ်တယ်မမွေးနိုင်အောင်လုပ်တယ်ဒါပေမဲ့အဲ့ဒီကလေးတွေကအနိုင်ထက်ပြုတ်ပြီးတော့မွေးလာကျန်းစာမှာဝါသုံးနှုံးလဲကျန်းစာမှာဝါဒီလိုပြောတယ်ထမင်းအောင်အခန်းကြီး1အငယ်20မှာထိုးကြောင့်ထာဝရဘုရားသည်ဝမ်းဆွေးမတို့ကိုယေရှုပြုတော်မူထိုးလူမျိုးသည်လည်းများပြား၍အလွန်အင်အားကြီးကြလေအလွန်အင်အားကြီးလာအလုံးအင်အားကြီးစေတယ်ဖခင်ကသူတို့ရဲ့အထဲမှာအနိုင်အထက်ပြုတ်နိုင်တဲ့အင်အားကိုပေးထားတယ်ကျမတို့ရဲ့ DNA ထဲမှာကရန်သူလို့သမျှခံမှာမဟုတ်ဘူးရန်သူကိုပြန်ပြီးတော့အနိုင်အထက်ပြုတ်နိုင်တဲ့အင်အားကိုဖခင်ထည့်ပေးထားတာဖြစ်တယ် You can be expand သင်ဟာကျေဝန်းနိုင်တယ်သင်ဟာရန်သူရဲ့နေနမိတ်တွေကိုသိမ့်ပိုက်နိုင်တယ်ဒါပေမဲ့ကျမတို့ကဒီ tension ကိုမကြောက်ဖို့လိုတယ်ကျမတို့အမြဲတမ်းမှာကြေဝန်းကျင်တဲ့ခါတိုင်းမှာခြေလန်းလှမ်းတိုင်းလှမ်းတိုင်းမှာတော့အမြဲတမ်းမှာ tension တွေရှိတယ်ဒီ PR တွေရှိတယ်တွန်းလှန်ရတဲ့အရာတွေရှိတယ်ဒါပေမဲ့မကြောက်ပါနဲ့ခြေလန်းနေတဲ့မှာအခက်ဆုံးခြေလန်းကပထမခြေလန်းပဲပထမခြေလန်းတဲ့လှမ်းပြီးသွားပြီဆိုနောက်ခြေလန်းနေရလှမ်းဖို့ရန်အတွက်တိတ်လွယ်လာတယ်အာမင်ဒါပေမဲ့လူတွေကအဲ့ဒီပထမဆုံးခြေလန်းကိုလှမ်းဖို့ရန်အတွက်ကြောက်နေကြလို့မကြောက်ပါနဲ့ဖခင်ကတင်တဲ့အတူရှိမှဖြစ်တယ်တင်ရဲ့အရှိကနေသူလျှောက်သွားမယ်ရဲရင်ချင်းနဲ့သူနဲ့သူယုံကြည်ခြင်းနဲ့ပထမခြေလမ်းကိုစလှမ်းမှာဒီဟာအချို့လူတွေတဲ့ prophecy ဖြစ်လိမ့်မယ်အချို့လူတွေအစ်တတော်အမှုတွေဖျားခင်အစာပြုတ်ပေါ်ရန်အတွက်စကားပြောနေတယ်အခြေအနေတွေတင့်ကိုအခွင့်အရေးတွေပြင်ဆင်ပေးနေတယ်ဒါပေမဲ့လည်းကြောက်နေတယ်ဒါပေမဲ့ဖျားခင်ပြောတယ်ငါတင့်ကိုတိုးပွားစေခြင်းနဲ့ငါတင့်ကိုဒီတိုင်းမရှိစေခြင်းတော့အတင့်ကိုဒီတက်ပို့ပြီး expand ဖြစ်စေခြင်းနဲ့ကျေဝန်းစေခြင်းနဲ့ hallelujah အဲ့ဒီအတွက်ကြောင့်မလို့မင်းချဲ့ပေါ်ရန်အတွက်လိုတယ်အဲ့ဒီတင်းအောင်မိခံနိုင်ဖို့ရတော့ငါမင်းကိုမဆပေးမှာဖြစ်တယ်Hallelujah. Amen. မကြောက်ပါနဲ့ဘုရားခင်တင်းတဲ့အတူရှိမယ်။ပထမခြေလမ်းတင်းလှမ်းရင်နောက်ခြေလမ်းတွေဟာပို့ပြီးအရှိန်ဟုန်ပြင်းလာလိမ့်မယ်။တကယ်မှာပေတရုကဧဝံဂေလိဟောတဲ့အတွက်ကြောင့်မလို့သူ့ကိုဖမ်းဆီးသွားတယ်။အဲ့ခါမှာလူတွေကပြောတယ်။ပေတရုမင်းတရားဟောတာရက်။ဒါဆိုရင်ငါတို့မင်းကိုပြန်လွှတ်ပေးမယ်။အဲ့ခါမှာပေတရုကဟုတ်ပါပြီကျွန်တော်ကြောက်ပါတယ်။တရားမဟောတော့ပါဘူးမပြောဘဲနဲ့။ဘုရားကိုကျွန်တော်ပူကြောက်တယ်။လူကိုကြောက်တာထက်ဘုရားကိုပူကြောက်တယ်။ကျွန်တော်ဆက်ပြီးတော့တရားဟောမှာပဲ။ပြောရ Hallelujah မိတ်ဆွေသိလားပေတရုရဲ့ဆုံးဖြတ်ချက်ကြောင့်ပေတရုဒီခိုင်မာစွာမတည့်ရဲ့ချင်းကြောင့်
ဧဝံဂေလိသာသနာဟာဆက်ပြီးတော့ပြန့်နှံ့လာတာဖြစ်တယ်အကယ်လို့မြတ်ပေတရုဟာကြောက်ခဲ့မယ်ဧဝံဂေလိတယောက်ပြောဖို့တော့ရင်ငုံနှုတ်ပိတ်နေခဲ့မယ်ဆိုရင်ကျမတို့တော်မှာဒီနေ့မှာခရစ်တော်ရဲ့ဧဝံဂေလိသတင်းစကားကိုကြားရမှာမဟုတ်ဘူးဖြစ်တယ်အဲ့တော့ကျမတို့အချို့သောလူတွေဟာ breakthrough လုပ်ဖို့ရန်အတွက်လိုတယ်အချို့သောနေပေတွေဟာကျမတို့ဖခင်ကိုယုံကြည်ခြင်းနဲ့မတ်တည့်ရပြီးခြေလှမ်းနေလှမ်းဖို့ရန်အတွက်လိုတယ်အာမင်အဲ့လိုမျိုးလုပ်တဲ့အခါမှာလူတွေများစွာသူ့လိုပဲဧဝံဂေလိတရားအတွက်ရဲရင်စွာမတ်တက်ရက်လာကြတယ်။သူ့ရဲ့ပုံသက်တွေအပြင်ယေရှုနောက်ကိုလိုက်တဲ့လူတယောက်ဖြစ်နေပြီးတော့သူဟာပုံသက်တွေကောင်းကိုမပြခဲ့ဘူးဆိုရင်ကျန်တဲ့လူတွေကလည်းအဲ့ဒီဧဝံဂေလိတရားအတွက်ရဲရင်ကြမှာမဟုတ်ဘူး။သူမှန်ကန်တဲ့ပုံသက်တွေကိုပြခဲ့တဲ့အတွက်ကြောင့်သူ့လိုပဲမတ်တက်ရက်တဲ့တတိဖန်တို့လိုလူတွေများစွာနောက်မှာပေါ်လာတာဖြစ်တယ်။ငါတို့ဧဝံဂေလိတရားကိုငါတို့တတ်ထပ်ပို့ပြီးတော့ငါတို့တံမိုးထားတယ်ငါတို့ဒီတရားကိုဆက်ပြီးတော့ပြောနေမှာဖြစ်တယ်အာမင်မိတ်ဆွေအရေးကြီးပါတယ်ကျမတို့ expand လုပ်တယ်ဆိုရင်ကျမတို့ကနောက်မျိုးဆက်တွေကိုလည်းပြနေတာဖြစ်တယ်ငါတို့ကဖခင်နိုင်ငံတော်ဟာကျေပြန့်အောင်မယ်ဖခင်နိုင်ငံတော်ကျေပြန့်ဖို့တော့ငါတို့ကဆက်ကပ်ရမယ်အာမင်သင်ချေလက်လှမ်းနေဆိုရင်အမြဲတမ်းဖခင်တကားဖွင့်ပေးတယ်ယော်ဒန်မြစ်ကိုဖြတ်တဲ့အခါမှာပထမဦးဆုံးချေလက်လှမ်းလိုက်တာ ਨੇ ရေတွေကကိုယ်အလာပုံပုံကြွလာအဲ့ဒီခါမှာဒုတိယခြေလှမ်းလှမ်းမို့ရန်အတွက်ပို့ပြီးတော့လွယ်ကူလာတယ်အာမင်ဒုတိယခြေလှမ်းလှမ်းလေတတိယခြေလှမ်းလှမ်းမို့ပို့ပြီးတော့ယုံကြည်ခြင်းတက်လာလေလေပဲအရေးကြီးတာပထမဦးဆုံးခြေလှမ်းမယ်ပထမဦးဆုံးခြေလှမ်းတော့ဘာမှမသိဘူးမရေရာဘူးမသေချာဘူးဒါပေမဲ့အင်အားကြီးစွာနဲ့လှမ်းလိုက်ပါနောက်ခြေလှမ်းတွေကတင့်တော့ပို့ပြီးတော့လွယ်ကူလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ဒီနေ့ကျမတို့ရာဘက်လို့ဆုတောင်းနိုင်မလားကိုတော့ကျွန်တော်ကိုကျေဝန်းစေပါကျမတို့တစ်ခါလေးမှာဆူတောင်းတဲ့အခါမှာဘာတွေကြုံရမယ်ဆိုတာတော့ကျမတို့မသိပါအကုန်သိထားလို့လေကျမတို့ဆူတောင်းလာတော့မဟုတ်ကျမတို့ကျေဝန်းစေပါလို့ကျမတို့ဆူတောင်းလိုက်တဲ့အခါမှာကျမတို့ကြုံရမယ်အဖိုးခါတွေပေးရမယ်အဖိုးခါတွေကျမတို့မသိပါဒါပေမဲ့ကျမမိတ်ဆွေနားလေစေခြင်းတဲ့အရာတစ်ခုရှိရဲ့အဲ့ဒါဘာလဲဆိုဆူတောင်းတဲ့အခါအားလုံးနားလေမှာဆူတောင်းရမှာမဟုတ်ဒါပေမဲ့ဘာပဲကြုံလာကြုံလာရင်ဆိုင်မယ်ဆိုရနှလုံးသားတော့ရှိထားဖို့တော့လိုတယ်တည့်ရက်မှာယေရှုစီမှာတပည့်တော်တွေကလာပြောတယ်ကိုရောကိုရောရဲ့လက်ရာနဲ့လက်ဝဲမှာထိုင်ရတဲ့သူကျွန်တော်တို့ဖြစ်စီပါယာကုပ်နဲ့ယောဟန်လာပြောတယ်အဲ့ဒီကမှာယေရှုကပြောတယ်မင်းတို့ဘာဆုတောင်းလဲဆိုတော့မင်းတို့မသိအဲ့ဒီတည်းလေယေရှုကအပြစ်မတင်ပါဘူးသူတို့ပြောတဲ့အရာတစ်ခုကတော့ငါတောက်တဲ့ခွက်ကိုမင်းတို့တောက်နိုင်လားယေရှုတောက်တဲ့ခွက်ဆိုတာဘာလဲယေရှုပေးတဲ့အဖို့ခနာကျင်ခြင်းကိုပြောတာဖြစ်တယ်။အဲ့ဒီနာကျင်ခြင်းကိုမင်းတို့တောက်နိုင်လား။ကျမတို့ဆုတောင်းတဲ့အခါအကုန်နားလေမှာတောင်းကြတာတော့မဟုတ်ပါဘူး။ဒါပေမဲ့လေကျမတို့ဒီဆုတောင်းတဲ့အခါကြုံလာရမယ့်အဖို့ခကိုတော့ထည့်တွက်ထားဖို့ရန်အတွက်လိုတယ်။အာမင်။ပေးခြင်းဖို့ရန်အတွက်တော့လိုတယ်။ယေရှုကယောဟန်နဲ့ယာကုပ်ကိုအဲ့ဒီနေ့မှာမေးတယ်ပေးမှာလားအဲ့ဒီဖို့ခ။ဘာကြုံရမယ်ဆိုတာအသေးစိတ်တော့ယေရှုမပြောဘူး။အမေဖို့ခပေးမှာလားအရေးကြီးပါတယ်ကျွန်တော်တို့ကြုံလာရမယ့်ဖို့ခတွေပေးချင်ဖို့တော့လိုတယ်ဟိုကမကြုံချင်ဘူးတရားမကြုံချင်ဘူးပြောဖို့မဟုတ်ကိုတော့ကျွန်တော်ရဲ့ဆုတောင်းကကျွန်တော်ကိုတဲရအောင်ခြေပေးပါဘာပဲကြုံလာရပါစေကျွန်တော်ကိုရနဲ့အတူတူဖြတ်ကြုံမယ်ဘုရားခင်တင့်မခံနိုင်တဲ့စုံစမ်းခြင်းကိုတင့်ကိုမပေးပါတင့်ခံနိုင်လိမ့်မယ်အဲ့ဒီအခြေအနေမှာတင့်ကိုမစားပေးမယ့်သူရဲ့ကျေးဇူးတော်လည်းနောက်ကွယ်မှာအတူပါရှိမှာဖြစ်တယ်အာမင်အာမင်အင်အားကြီးစွာနဲ့တိုးပွားခြင်းတွေကျေပြန့်ခြင်းတွေအတွက်ဆုတောင်းမဲ့လူတွေလိုအပ်နေတာဖြစ်တယ်။ထိုးဖောက်မှုနေနမိတ်တွေကျေဝန်းမှုရန်အတွက်ဆန္ဒရှိတဲ့သူတွေလိုအပ်နေတာဖြစ်တယ်ဘုရားရဲ့နိုင်ငံတော်မှာ။ဒီနေ့မှာကျမနဲ့အတူဒီဆုတောင်းအတူတူကတောင်းရအောင်။ရာဘက်ရဲ့ဆုတောင်းနှစ်ခုပါပဲ။ကျမနောက်ဟာတွေတော့ကျမမပြောတော့ဘူး။ချိန်လေးနေတာဖြစ်တဲ့အတွက်ဒီနှစ်ခုကိုဒီနေ့မှာဆုတောင်းစေချင်တယ်ကိုရောကျွန်ုပ်ကိုအစဉ်ကောင်းကြည့်ပေးပါကိုရောကျွန်ုပ်ရဲ့နေနမိတ်ကိုကျေဝန်းစေပါအာမင်အဲ့တော့ကျမတို့အထူးတော်ဆုတောင်းရအောင်ပြီးတော့ယာဘက်ရဲ့မိခင်လိုမဖြစ်ပါစေနဲ့ကျမတို့ကိုယ့်ရဲ့နာကျင်မှုကိုအမြဲတမ်းတတတသတိရနေတဲ့လူတွေမဟုတ်ဖဲနဲ့အဲ့ဒီနာကျင်မှုတွေထဲမှာဖရာသခင်မြင်စေခြင်းတလို့မြင်ပြီးအဲ့ဒီမြင်စေခြင်းတဲ့အရာကိုပဲဆွဲလန်းနေသူဖြစ်ပါစေဟာလေလုယာအားလုံးတို့ကကျမနဲ့အတူဆုတောင်းရအောင်